había más nada, no, tengo un regalo de la misma, ¿eh?
မသိတော့ထိတ်တန်းမသိတာကို၆ဖြတ်ဖို့ရကြိုးစားတဲ့သူတွေဆိုရင်သူတို့ဘာပြောသွားကြတော့ဆိုတော့ဘယ်တော့မသိစရာပြည့်ဒီဟာခက်ခဲလွန်းလို့လားနည်းနည်းလွန်းလို့လားဆိုတဲ့သဘောမျိုးနဲ့ကဲဒီလောက်ခက်ခဲတဲ့နည်းနည်းတဲ့အရာဆိုရင်တော့အတယောက်ထဲသွားနေပြီးကြံစီပါပဲစဉ်းစားပါပဲဆိုတဲ့သဘောမျိုးနဲ့သူဆိုရင်အိုးကိုလည်းပြည့်အိမ်ကိုလည်းပြည့်ဒါတွေမရတွေလည်းပြည့်ဒီဝါတွေဒီဝါတွေလည်းပြည့်ပြီးတော့တယောက်ထဲတော်လေးစီကိုသွားနေတတ်ကြပါတယ်ဒါရှေးပွေတနည်းကြတဲ့ပါပဲဒါတွေဟာတို့ကတိတိကျကျရဲ့လေဒီတပိုင်းတွေကိုလိုက်စားပြီးသိနေတာမဟုတ်ပါဘူးလို့သိနေရပါတယ်ဗျအဲ့လိုသိနေရတာကတော့လက်ကင်းဖြစ်ရတယ်လည်းသိရတာပဲပေါ့ဥပမာအိန္ဒုဘာသာပေါ့နော်ဟိုဒီတဲ့ရှေးကျတာဆိုရင်တော့အခရိယံဘာသာတို့ပေါ့နော်ရှေးကျတာတော့မဟုတ်လေဒီတဲ့နောက်နာပဲပေါ့နော်အဲ့မွတ်စလင်ဘာသာတို့ပေါ့ဗျာတခြားတခြားဒီဘာသာလောက်ပဲကျုပ်ကပြောနိုင်ပဲတခြားတခြားဘာသာတွေရှိပါသေးတယ်အဲ့ဒီဘာသာတွေဟာလည်းပဲတကယ်တော့ဘယ်ဘာသာဖြစ်ဖြစ်ဒီငြိမ်းချမ်းမှုအစီအမံနဲ့လွဲတာတွေကျဲပဲဗျာအဲ့တော့သူတို့ကတော့ကဲဘယ်သူမှမသိသေးတဲ့ငါသိတဲ့ငြိမ်းချမ်းရေးကိုတော့ငြိမ်းချမ်းချက်ကိုတော့ရပြီအဲ့ဒီငြိမ်းချမ်းချက်ကိုပြောရပါပဲဆိုပြီးတော့လူလောကကိုထုတ်ပြောကြတယ်ဗျာသူပြောကြတဲ့ခါကျတော့ခရိယဘာသာဆိုရင်ငြိမ်းချမ်းတာဘာဖြစ်နေလို့ဆိုတော့လူမရှိတဲ့နေရာတက်ပါပဲဒီချမ်းသာကိုပြောတယ်ဗျာအဲ့ဒါကဘာလဲလို့ရှင်တော့ကောင်းကင်ဘုံဆိုပြောအဲ့လိုပြောတယ်ဗျာအဲ့ဒီဟိန္ဒူဘာသာအဲခရိယဘာသာကနေပြီးတော့နောက်နှံ့ရှောပြီးတော့တခါတည်းဖြစ်ထွန်းလာတဲ့မွတ်စလင်ဘာသာမွတ်စလင်ဘာသာဆိုရင်လည်းဒီနေ့ကောင်းပါဗျာအာနေချမ်းသာဆိုလည်းနောက်ဘဝကြပါပဲနောက်ဘဝကြပါဆိုတာဒီသူမရှိတဲ့နောက်ပိုင်းကြပါเออบางิ้งช้านาโดเบลุงิ้งช้านาโดรู้สินเนาะตุ้มาญาณะสุบิแล้วชื่อแล้วไอ้นี่มายောက်ตัวเองก็တော့ငิ้งช้าตัวนี้ดีกว่าเบลุงิ้งช้านาโดรู้สิเออซ้าเสียแล้วดิเสร็จมันปูจาไม่ရှိอยู่เด้อครับไอ้ก้องเงินบ่มาบาบิลุซ้าเสียดิเสร็จมันปูจาไม่ရှိดาโดสินเนาะเออโนเนี่ยแล้วเป6กูซี้ลานี่ล่ะเด้อအချို့တက်ဆိုလည်းပြားကြီးတွေကလည်းချောင်းတောင်တီးလာနေတယ်လို့ဒီလိုသိရတယ်ပေါ့ဗျာ။နို့တွေကလည်းချောင်းတီးလာ၊ပြားကြီးတွေလည်းချောင်းလို့တီးလာ။ဒါလို့ဆိုတော့အာဒီစားစရာလည်းတူပူစရာမရှိဘူး။အဲတောက်စရာလည်းပူစရာမရှိဘူး။အဲ့ဒါလို့ပူစရာမရှိတာဆိုတဲ့ခါကျငင်းချမ်းတာပေါ့။ပြီးတဲ့ခါကျဘာယောဂမှမရှိဘူးလေဗျာ။ဘာယောဂမှမဖြစ်ဘူး။ဘာယောဂမှမဖြစ်တာလည်းမကဘဲတူကအဲ့တည်းနည်းနည်းကြီးလာရင်တော့ယောဂမရှိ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 ဘူးတော့နာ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 ပြီးနဲ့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 တော့သွားကြတယ်မြဲပါဗျာမဲအဲ့ဒါလိုလဲအိုးတာလည်းမရှိဘူးလေဗျာသူရောက်တဲ့အချိန်တော့အသက်16နှစ်ဆို16နှစ်ပဲလေဗျာနောက်အစ်တရားရှိလဲ16နှစ်ပဲနေတောင်ရှိလဲ16နှစ်ပဲလေဗျာအဲ့လိုသူတို့ကနေပြီးတော့ပြောကြတယ်ဗျာအဲ့တော့သူတို့ကတော့အဲစိတ်ကူးရင်မြတ်ပဲပေါ့ကျေကွေးမြပဲလို့ဆိုတာဘာမှအဲ့ဒီအဖြစ်ဟာတကယ်အဖြစ်မှန်ဖြစ်တယ်လို့ဆိုတဲ့ကြောင့်တတိထူစရာတစားပါမရှိဘူးအဲ့ဒါလို့တတိထူစရာတစားပါမရှိတာဖြစ်တဲ့အတွက်ဩဉာဏ်လည်းမဟုတ်ဘူးအဲပြောလို့ထင်တော့ဘောဂိဘုံလည်းပဲမဟုတ်ဘူးလို့သူတို့ပြောရမှာပေါ့နော်အဲ့တော့အဲ့ဒါမဟုတ်ခါမှလွဲရောဒါဟုတ်ပြင်မက်လိုက်ကြတဲ့လူတွေအများပြားဗျာခရီးရနေဆိုတာကဘာပေါ်မှာအများဆုံးပဲဗျ။အဲဘုသလင်နေဆိုတာလည်းများပါတယ်။ခရီးပြီးရင်သူတို့အများဆုံးပါပဲ။သူတို့ဗုဒ္ဓဘာသာဆိုတဲ့ဟာကလည်းပဲဒလူလူပါပဲဗျ။သူတို့ကနေပြီးတော့တည်ပြီးလို့ရှိရင်တကယ်လို့တရားကောင်းခဲ့လို့ရှိရင်ကောင်းရသူဂတိလို့ဆိုတဲ့နတ်ပြည်တွေကိုရောက်နိုင်တယ်ပေါ့။အဲဒီထဲမှာတိုးပြီးကောင်းတာကိုလုပ်နိုင်တယ်ဆိုတော့ကောင်းရသူဂတိဖြစ်နေပြမပြည်ကိုရောက်နိုင်တယ်ပေါ့။ဟုတ်ပြမဆိုရပါတော့သူ့ရှိနာကဘာသာကပြောခဲ့တဲ့စကားကိုသူ့ရှိနာဘာသာကပြောလို့တော့ဟိန္ဒူဘာသာပေါ့ဟိန္ဒူဘာသာကနတ်တွေလည်းပြောတယ်ဒီမာတွေလည်းပြောတယ်ဗျာသူတို့လည်းပဲအဲ့ဒီနတ်တွေဆိုတာဟာတကယ်ကြတော့ဘာနဲ့မှတက်တည်ထူလို့ရတာမဟုတ်ဘူးပြမတွေဆိုတာလည်းပဲဘာနဲ့မှတက်တည်ထူလို့ရတာမဟုတ်ဘူးအဲ့လိုဘာနဲ့မှတက်တည်ထူလို့ရတာမဟုတ်ပေမဲ့လို့လည်းပဲသ
တို့ဒါတို့သူလက်ရှိနဲ့မြင်နေသူတို့နားနဲ့ကြားတယ်သူတို့အုံနောက်နဲ့ကိုသိတယ်ဆိုပြီးကလာသူတို့ကတော့သူတို့ဟာသူတို့သူတို့အသိနဲ့ပဲသူတို့သက်သေကြတာပဲလူကတော့အခက်ကြီးပြလူကဘယ်လိုအခက်ကြီးလို့ဆိုရင်တော့ကိုယ်ကိုယ်တိုင်မြင်တာနဲ့များတော့ဟုတ်လိမ့်မယ်လို့တော့မအောင်မြင်နေဗျာကိုယ်ကိုယ်တိုင်နားနဲ့ဆက်ဆက်ကြားတာနဲ့ပဲအဲ့ကြားတဲ့ရာဟာတကယ်အရှိဟုတ်ဖြစ်လိမ့်မယ်လို့တော့မအောင်မြင်နေဗျာဘာဖြစ်လို့လဲလို့ဆိုရင်ဒါကိုလွယ်လွယ်ပြောရမယ်ဆိုလို့ရှိရင်အိမ်မက်မက်တာပေါ့အိမ်မက်မက်တာလောက်ကြည့်ပေါ့အိမ်မက်မက်တာထဲမှာဆိုရင်အိမ်မက်ထဲမှာဆိုရင်တော့မြင်ကြော်လည်းမြင်ပါဗျာကြားကြာဆိုလည်းကြားပါဗျာအဲအနတ်နေရတာတွေတောင်းမှပဲခံစားရှိလည်းပဲတွေ့ပါအတွေ့အထိကလည်းတွေ့ပါဗျာတွေ့ပါဗျာအဲဒါလို့ကိုယ်တိုင်တွေ့ပေမဲ့ကိုယ်တိုင်ကြားရပေမဲ့ကိုယ်တိုင်မြင်ရပေမဲ့တကယ်ဟုတ်တာတွေမဟုတ်ဘူးလို့ပြောကြတယ်အဲ့ဒါလိုပဲကိုယ်တိုင်တွေ့တာလေးနဲ့ပြတော့ဟုတ်ပြီလို့မမှတ်ကြဘူးလူတွေကတော်များများတော့အဲ့ဒါလိုကိုယ်တိုင်တွေ့နိုင်တဲ့ပြည်ပြမဟုတ်တဲ့အရာတွေကိုသိကြတဲ့သူကလည်းရှားတယ်ဗျကိုယ်တိုင်မဟုတ်တာကိုတကယ်တွေ့ကြမဟုတ်တာကိုကိုယ်တိုင်တွေ့ကြတဲ့သူတွေကရှားတယ်ဆိုရင်တွေ့ကြတဲ့သူဆိုတာမရှိဘူးလားဆိုတော့လေမရှိဘူးလို့လည်းမပြောရဘူးဗျပြောရရင်သူကိုယ်တိုင်တော့မအိတ်ပြောနေတာမဟုတ်ဘဲနဲ့အိမ်မက်မက်နေတာမဟုတ်ဘဲနဲ့အဲ့ရနိုးနေတာနဲ့သူကိုယ်တိုင်မြင်နေပြီဆိုမှတော့တကယ်ဟုတ်လို့ပေါ်လို့ကလည်းမထင်မနေလို့မရတော့ဘူးထင်တော့လားဒါပေမဲ့ဟုတ်ကုန်မဟုတ်ဘူးတင်းတင်းနေနေပေါ့ရင်သုံးမဲ့ဖြစ်ပါပဲသူ့ရဲ့အတွေ့အထိမှာ၄ဖြစ်ဖြစ်၅ဖြစ်ဖြစ်ဖြည့်ရှင်လို့ဖြစ်နေဟုတ်ကုန်မဟုတ်ဘူးအဲအဲ့လိုပေါ့ဗျာအဲ့လိုဖြစ်တဲ့အတွက်တကယ်ကြတော့လူဟာကိုယ်တိုင်မြင်တာနဲ့ကိုယ်တိုင်ကြားတာနဲ့လည်းပဲပုတ်ပြီးတော့တကယ်တော့မှတ်လို့မရဘူးလို့ဒီလိုပြောရမယ်ကြာဒါဆိုရင်ညွတ်တို့ဗုဒ္ဓဘုရားဆိုရင်တော့တော်တော်များများပြောတယ်ကြာတော့ပဲအဲ့ဒါတွေကလည်းခတ်မြုပ်မြုပ်တွေမြုပ်ထားခံရတယ်လို့ဖြစ်နေမြုပ်နေတယ်ကြာအဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်မပေါ်လွင်ဘူးလို့ပြောကြတယ်ဥမာဒိဋ္ဌိနေတာနဲ့ခန္တိဆိုတယ်ပြောတယ်တကယ်အဖြစ်မှန်မဟုတ်တဲ့အရာကိုတိကျဟာအငါးချက်ရှိတယ်ဆိုပြီးတော့ဘာလို့ဆိုတော့ယုံကြည်တာလည်းပဲတစ်ခုပဲယုံကြည်တဲ့အတွက်လည်းပဲတကယ်အဖြစ်မှဟုတ်တယ်လို့တော့မမှတ်နိုင်ဘူးတခါကြားဘူးတယ်လို့ဆိုတာနဲ့လည်းပဲကြားဘူးတာနဲ့လည်းပဲတကယ်အဖြစ်မှဟုတ်ပြီလို့ဆိုတာတော့မမှတ်နိုင်ဘူးအဲဒါလိုပဲကိုကိုယ်တိုင်ကတွေးခေါ်ထားတယ်လို့ဆိုရင်လည်းပဲတွေးခေါ်ထားတာနဲ့အဲနည်းနည်းညီညွတ်တယ်ဆိုပြီးကြတာပါများတော့အဲ့ဒါတကယ်အမှန်ဖြစ်မှာဟုတ်ပြီလို့ဆိုတာမမှတ်လိုက်နဲ့လို့ဟောတယ်လို့ပြောရမှာဗျာအဲနောက်တစ်ခုကတော့အကျန်နေကိုကိုယ်တိုင်ကြံစီရယ်ကိုကိုယ်တိုင်ကြိုက်နှစ်သက်တယ်အဲကိုကိုယ်တိုင်ကြားဘူးတယ်ဆိုတာမျိုးတွေနဲ့မဟုတ်တယ်လို့ကိုကိုယ်တိုင်တွေ့တယ်လို့ဆိုရဟောတကယ်လို့သာဇန်တစ်ခုခုပွားလိုက်ရင်တွေ့တာပဲဗျာကိုယ်ကိုယ်တိုင်တွေ့ရဟာတကယ်ဟာမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုအလွန်ထင်ရှားအောင်ပြောရမယ်ဆိုရင်တော့အယူတွေပေါ့အယူတွေဟာပဲသူတို့စကားပြောနေတာဟာသူတို့တွေ့လို့ပြောနေတာနော်သူတို့တွေ့တာပြောတယ်သူတို့တွေ့တာတွေကမဟုတ်လို့သာပဲပေါ့ဗျာအယူကတော့ပေါ်ပါတယ်ကျေလို့ပမာဏကြီးပါလေပေါ်တဲ့အတွက်အယူကိုမတွေ့ဘူးတဲ့သူလည်းရှိမှာမဟုတ်ပါဘူးအဲ့ဒီအယူတွေပြောနေကြတဲ့အယူတွေမြင်နေကြတဲ့အယူတွေသိနေကြတဲ့အရာတွေကဟုတ်လို့လားဆိုရင်မဟုတ်တာလေအသေးချာပါပဲအဲ့ဒါတွေမဟုတ်တဲ့အတွက်သူ့ကိုဘယ်လိုပြောရအောင်ဒါအယူဟောအဲ့လိုပြောရတာပါဗျာအဲ့တော့ဒါပေမဲ့လည်းပဲအမလီကိုတွေ့ဆိုရင်တော့သူကယူလည်းမယူဘူးဆိုရင်ကိုတွေ့ဆိုရင်တော့သူတွေ့ပြီဆိုရင်တော့ဟုတ်လို့ပဲဟောဒီလိုကတော့သူတို့ကလည်းပဲဘုသူတ္တနဲကြတဲ့အလျောက်တိုင်းမှတ်ကြတာဗျာဒါအဲ့လိုပါပဲဗျာလူလောကကြီးကကျွတ်တို့သာလည်းဘုသူတ္တနဲသူလို့မဟုတ်ပဲနဲ့လောကလုံးလူသားတွေကအပိုင်းနဲ့ချီကြလားဘုသူတာနေကြတာပါဗျအတိတရားတွေဟာတကယ်ကိုများများဆားဆားမရှိကြပါဘူးလို့သူပြောမှာပေါ့နော်အဲ့လိုဆိုတော့အဲ့လိုမရှိပေမဲ့လို့လည်းပဲရှားကြတာဗျရှားတယ်ဆိုတာကအချက်မှန်အလက်မှန်နဲ့တော့မရှားနိုင်ကြဘူးဗျအဲ့လိုမရှားနိုင်ရတဲ့အတွက်သူတို့ရှားတာဘယ်လိုဆိုတော့ငါတယောက်တည်းနေပြီးကြလားတွေးမယ်ငါတယောက်တည်းနေပြီးကြလားတွေးမယ်ဆိုတော့တွင်တွင်နဲ့ယူသွားတာလည်းရှိနိုင်တာပေါ့အများပြားရှိနိုင်ပါတယ်ဒါပေမဲ့အဲယူသွားတဲ့သူဆိုတဲ့ဟာကတော့ဒါတည်သိမ့်မဝင်ဘူးပေါ့ဗျာ
သူ့တော့လည်းထည့်ပြီးတော့မတွေ့ကြဘူးပေါ့အဲ့ဒါလို့မဟုတ်ဘဲနဲ့ယူလည်းမသွားဘူးသူပြောတာတွေလည်းပဲတကယ်ကိုခက်ခဲမှမှပြောနေတယ်ဆိုရင်တော့ယုံရတာတွေလည်းရှိတယ်ကအဲ့ဒါဘာတွေဖြစ်နေလို့ဆိုရင်တော့ဟိုရှေးခါကဘာသာတရားတွေကခေယံဆိုရင်လည်းအဲ့ဒီတိုင်းပဲမွတ်စလင်ဆိုလည်းအဲ့ဒီတိုင်းပဲဟိန္ဒူဆိုလည်းအဲ့ဒီတိုင်းပဲသူတို့ဗုဒ္ဓကသူ့ရှေ့ရာဖြစ်တယ်ဟိန္ဒူကိုဖော်ခဲ့တာရှိတယ်ဗျာအဲ့ဒါပါလဲဆိုရင်တော့ပညာရှင်ကြီးတယောက်ကသူတဲ့ပြည်ရဲ့ဒီမှာအုပ်ချုပ်ရတဲ့ဒါပညာရှင်ကြီးပေါ့သူကတော့ဘယ်ရင်မဟုတ်ဘူးသူကပညာရှင်ဘယ်နဲ့ပညာရှင်ကိုပညာရှင်ကိုရှေ့တန်းတင်ရတယ်ပြမနာတွေကအဲ့တိုင်တင်ပါတယ်ဗျာအဲ့ဒီလိုနဲ့သူကနေပြီးတော့တခါလေလှုပ်လာလိုက်တာဟာအကုန်လုံးလူတွေတိတ်တိတ်ဆိတ်ဆိတ်နဲ့ငြိမ်ငြိမ်သက်သက်ကိုဖြစ်နေတယ်လို့သူသိရပါတယ်ဗျာအဲ့လိုဖြစ်တော့နောက်ဆုံးပြကြတဲ့အခါကျသူရဲ့လှုပ်ဆောင်ချက်တွေကိုအကုန်လုံးကနေလေးစားနေကြတဲ့အချိန်မှာသူကလည်းအိမ်ထောင်နေသားများတွေရှိပါတယ်။တယောက်လည်းမဟုတ်ပါဘူး၊နှစ်ယောက်လည်းမဟုတ်ပါဘူး။ပြမနာတွေကအဲ့လိုပဲအများပြားအိမ်ထောင်နေရပါပဲ။အဲ့ဒီသူတွေကိုပြစ်ပြီးတခါလာတခါတည်းတော်တဲ့ကိုတယောက်ထဲသွားနေမယ်ဆိုတော့ဘာလို့ဘုတယောက်ထဲသွားနေမှာလဲဆိုရင်တော့ပြမဖြစ်အောင်သွားနေမှာ။အဲပြမဖြစ်အောင်သူကြင့်ပါလေဗျာ။ပြင်းတော့လည်းပဲတကယ်ကြတော့လည်းပဲဒီမှာမဖြစ်ဘူးဒီမှာမဖြစ်ပါဘူးမဖြစ်ပါဘူးလို့ပြောအောင်ငါဒီမှာကိုမြင်ဘူးတလားတဲ့သူ့ကိုသူပြန်မေးတော့ဒီမှာလည်းမမြင်ဘူးငါမမြင်ဘူးဆိုတာထားပါတော့ငါအထက်ကဒီမှာအကြောင်းပြောကြတဲ့ပုဂ္ဂိုလ်တွေကရောဒီမှာကိုသူတို့တကယ်မြင်ဘူးတဲ့လားအာသူတို့လည်းမမြင်ဘူးပါဘူးပေါ့ဒီလိုဆိုရင်ဘယ်လိုဟာဒီမှာတော့လို့ဆိုရကြตัวอาเจ็ดนี่โหตะแกกูอ้าทุบี้จิ๊ดไล่ได้ด้วยตัวเบลุเพิ่นไม่ก้าวมุสว่าตุ๊ดสิมาไม่ရှိတော့ไม่ก้าวมุสิมาตุ๊ดสิมาไม่ရှိတော့กูโซสรไม่ก้าวมุฤโกမျောထားไล่တယ်လို့ဒါလိုပြောရမှာပေါ့เนาะไม่ก้าวมุฤရဲ့နောက်ကိုตัวไม่ไล่တော့အဲ့တော့ไม่ก้าวมุကိုตัวနေပြီးတော့မျောထားไล่တယ်လို့ဆိုတဲ့ခါကျတော့อ๋อไม่ก้าวมุမျောထားတာဟာငါပဲပဲငါကမကောင်းမှုကိုမျောထားနိုင်နေပြီပဲလို့ဆိုတော့ရှေးကပြမအကြောင်းပြောချက်ဒီကဲမှာဒီချက်လက်ဟာဘာပါဝင်တာပဲပေါ့။အော်ဒီလိုဆိုတော့ငါပြမဖြစ်ပြီပဲလို့သူသိသွားတယ်ဗျာ။အဲဒီလိုမျိုးလေးသိသွားသူကလေးကိုပဲပြောရမှာပါဗျာ။ပြမဆိုတာပေါ့နော်။ဒါပြမနာဝါဒဖြစ်တဲ့ဟိတုဝါဒပေါ့နော်။ကဲအဲဒီလိုမျိုးလို့အကျင့်တွေကိုပဲတယောက်တည်းအထုတ်လို့ရှင်ကတော့တယောက်တည်းသူပွားတာကစိတ်တလွဲတချော်ကြီးတွေမပွားဘူးလို့ဆိုလို့ရှိရင်သူ့အနေနဲ့အဲ့ဒီလိုပဲဒါမကောင်းမှုတွေကတော့လွဲချော်ပြီးတကလားကောင်းမှုတွေပဲချီကိုပဲဥဒေနေမှာပါဗျာ။ဒါပေမဲ့သူကလည်းအကုန်စုံတိတာမဟုတ်တာဆိုတဲ့အခါကျတော့လွတ်မြောက်တဲ့အဖြစ်တော့လည်းမရောက်ဘူးဗျာ။ဒီတော့လည်းပဲသူ့ရဲ့ပြောဆိုစကားကတော့အထက်မြတ်ဆုံးနဲ့ဒါဥစ္စာအရှိဆုံးဖြစ်နေတော့ပေါ့နော်။အဲ့ဒါနေပြီးတော့မှပြမနာဝါဒဆိုပြီးကြလားဟောဖြစ်ထွန်းနေလို့သူပြောရမှာပေါ့နော်အဲ့တော့အဲ့ဒီပြမနာဝါဒကလည်းပဲတကယ်ကြတော့မဖြစ်တလေလို့ဆိုရင်ပြမနာဝါဒကိုကိုးကွယ်ကြတဲ့သူတွေရှိကြကြတဲ့သူတွေတမောင်များစွာခြီးပြီးတော့ရှိနေတယ်ဗျရှိနေပြီလို့လည်းသူလို့ကိုလို့ပဲဘာမှတိတ်မထူဘူးလို့ဘယ်လိုဘက်ကိုတိတ်မထူဘူးလို့ပြောရမှာဘာမထူးလို့ဘယ်လိုဘက်တိတ်မထူဘူးလို့ပြောတာလဲလို့ဆိုလို့ရှိရင်တော့မငြိမ်းချမ်းတာပါအတူတူပဲဖြစ်လို့ပေါ့အဲခရိယာငိုချိကလို့လဲဝိညာဉ်ချမ်းသာအတူတူပဲအတူတူချိကလို့လဲဝိညာဉ်ချမ်းသာအတူတူပဲအဲမွတ်စလင်ငိုချင်းတက်လို့လဲပဲမွတ်စလင်ဘာသာဝင်လို့လို့လဲဝိညာဉ်ချမ်းသာတော့အတူတူပဲအဲ့တော့အဲ့ဒီဟိန္ဒူဘာသာကိုဖောက်ထွက်ပြီးတော့ဗုဒ္ဓဖြစ်ပွင့်လာပွင့်လာသူကတော့သူ့ညံထက်ထက်နဲ့သူကနေပြီးတော့ဖောက်ထွက်ပြီးတော့မှန်တိုင်းကိုသူကပွင့်လာခဲ့တယ်။ပွင့်လာခဲ့ပြီမဲ့သူဟာလည်းပဲခက်ခဲတဲ့အရာလိုဖြစ်သွားတယ်ခင်ဗျာပျောက်သွားတယ်။နှစ်တရာလောက်သူမရှိတဲ့နောက်နှစ်တရာတရာကျော်လောက်ကြာတဲ့ခင်ဗျာသူ့ရဲ့လမ်းကြောင်းကပျောက်သွားပြီ။သူ့ရဲ့လမ်းကြောင်းပျောက်တဲ့ခင်ဗျာသူ့ပန်းတိုင်လည်းပျောက်သွားပြီ။ပျောက်သွားတဲ့ခါကျတော့ဟောဘာဖြစ်ကြကလေးလို့ဆိုရှင်သူလည်းမငြိမ်းချမ်းတာပဲ။ပြောမစွင်တော့ဗုဒ္ဓဘာသာလည်းပဲဘာမှမထူးဘူးလို့ပြောကြဆိုမငြိမ်းချမ်းတာပဲလို့ဒီလိုပြောရမှာပေါ့ဗျာเนาะအဲ့တော့ကိုယ်ဘာသာဆိုပြီးတော့သာလုပ်နေရတယ်ဒီဘာသာကဖြင့်ကိုယ်ဘာသာအထက်ပိုးပြီးငြိမ်းချမ်းပါတယ်လို့ပြเสียရမှာရှိဘူး
အဲ့ဒါကိုသူတို့ငယ်ငယ်ကလေးကလည်းတွေးမိပါလေကငယ်ငယ်ကလေးကဘာတွေးမိတယ်လဲလို့တော့ငါတို့ဗမာပြည်ကလူတွေရဲ့မကောင်းမှုလုပ်တဲ့တမိုင်းသိရအောင်တဲ့အစိုးရရဲ့မှတ်တမ်းတွေကငါသိကျင်လိုက်တာတဲ့ဒီမှတ်တမ်းတွေပဲရှားမယ်လည်းသိတာမဟုတ်ပါဘူးကိုလည်းဘုဒ္ဓတာပဲရှိတာမဟုတ်တာဆိုတော့ဘူးမေးရမယ်လည်းမသိပါဘူးခုခေတ်လိုပါလဲပဲနည်းနည်းမထွန်းကားသေးတော့ဘူးမသိတာပေါ့နော်ပါတီရှင်တာတို့ဆိုရင်တော့ဗမာပြည်မှာခရစ်ယာန်ဘာသာလည်းရှိတယ်မွတ်စလင်ဘာသာလည်းရှိတယ်ဟိန္ဒူဘာသာလည်းရှိတယ်ဗုဒ္ဓဘာသာတွေလည်းရှိတယ်ရှိတာကတော့အမျှတော့မဟုတ်ဘူးသူအချိုးနဲ့တူပေါ့ဗုဒ္ဓဘာသာကတော့တော်တော်များတယ်လို့ပြောမှာပေါ့လေဥပမာ70ရာခိုင်နှုန်းကျော်90ရာခိုင်နှုန်းနီးပါးရှိတာပေါ့ခရစ်ယာန်ဘာသာတို့ဆိုတာလည်း100ခိုင်နှုန်း200ခိုင်နှုန်းမွတ်စလင်ဘာသာတို့လည်းထားပါတော့100ခိုင်နှုန်း200ခိုင်နှုန်းဒါအတိအကျပုံပါဘူးသူရရခိုင်နှုံးအလျောက်တိုင်းမကောင်းမှုကလည်းပဲရှိရလားမကောင်းမှုကဒါနဲ့ပါအချိုးညီရလားတို့မဟုတ်ဗုဒ္ဓဘာသာကမကောင်းမှုလုပ်တဲ့ရခိုင်နှုံးနည်းသလားခရစ်ယာန်ဘာသာမကောင်းမှုလုပ်တဲ့ရခိုင်နှုံးနည်းသလားဟိန္ဒူဘာသာတို့မွတ်စလင်ဘာသာတို့ကမကောင်းမှုလုပ်တဲ့ရခိုင်နှုံးနည်းသလားဒါသိချင်တယ်ဒါပဲလို့လေသိချင်တာကဖြစ်ပါတယ်ဗျာသိနိုင်အားမရှိခဲ့ပါဘူးလို့ပြောမှာပေါ့နော်အဲ့ဒီနဲ့အားရှိလို့ကြည့်လို့ရှိရင်လည်းဘာမှမထူပါဘူးလို့ဆိုတာသိပါပါပဲလို့ဒီလိုပြောရမယ်ကနော်အဲ့တော့တကယ်ဘာမှမထူပါဘူးလို့ဒီလိုပြောရမယ်ဗျာခရစ်ယာန်ဘာသာလည်းပဲမိုက်တယ်လူမိုက်တာပဲမွတ်စလင်ဘာသာလည်းမိုက်တယ်လူမိုက်တာပဲဟိန္ဒူဘာသာလည်းမိုက်တယ်လူမိုက်တာပဲတို့တို့ဗုဒ္ဓဘာသာလည်းမာလည်းမိုက်တယ်လူကမိုက်နေတာပဲဩသူကမိုက်တယ်လူကိုလို့ဒီလိုပြောမှာပေါ့တကယ်တော့မဟုတ်ဘူးတို့မလွတ်မြောက်ကြလို့ပါလို့ဒီလိုပြောရမှာပေါ့နော်တို့မတူတော့ငြိမ်းချမ်းမှုကိုမရောက်ကြလို့ပါလို့သူပြောရမှာသူတို့အဲ့ဒီလိုမျိုးလို့မိုက်ကြတယ်စတာအဲ့တော့တက္ကလောကလုံးကဖြစ်မငြိမ်းချမ်းမအောင်ရာတက္ကလောကလုံးကမငြိမ်းချမ်းဘူးလို့ဆိုတော့မငြိမ်းချမ်းတာကြီးကဘယ်လိုပြောရမှာတော့ဆိုလဲအဲ့မငြိမ်းချမ်းတာလည်းမသိဘူးဗျဘယ်လိုငြိမ်းချမ်းဆိုတာဘယ်လိုဟာတုံးလို့ဆိုတာလဲမသိဘူးဗျအငြိမ်းချမ်းဆိုတာလည်းဘယ်လိုဟာလို့မသိဘူးမငြိမ်းချမ်းမှုဆိုတာလည်းဘယ်လိုဟာလို့ကိုမသိဘူးလို့ဆိုတဲ့ခါကျတော့အဲ့ဒီတို့ပြောကြပဲဆိုရင်ဗရစ်နဲ့လောက်ကြတာဟုတ်ဗျကိုကိုကိုမငြိမ်းချမ်းတာကိုဖယ်ရှားဖို့ရံအတွက်ပညာတင်တဲ့လူတွေလည်းပညာတွေတင်ရတယ်ဗျပညာတတ်လို့ရှိရင်သူများရဲ့မသိတဲ့အရာတွေသူသိတယ်ဆိုရင်သူကတင်တဲ့လူတွေမျိုးဖြစ်လာတာပေါ့တချို့ကြတော့လည်းဥစ္စာတွေကိုရှာကြတယ်ဗျဩပိဿာမရှိတဲ့ဒါထဲပိဿာရှိလာလို့ရှင်တော့ပိဿာမရှိတဲ့သူချင်းအနိကမျိုးတော့မချင်းရတော့ဘူးဟောငြိမ်းချမ်းတာပေါ့လို့အဘဒံရှိလာတာနဲ့လည်းငြိမငြိချမ်းမှုကိုဖြောက်တဲ့နီးနဲ့ဖြောက်ကြတယ်။အဲဒီလိုပညာရှိတဲ့နီးနဲ့လည်းမငြိချမ်းမှုကိုဖြောက်တဲ့နီးနဲ့ဖြောက်ကြတယ်။တချို့ကြတော့လေအာနာရှိအောင်လုပ်လာတယ်။အာနာရှိလို့ရှိရဲ့အဲအာနာအိုးချုပ်ခံရတဲ့အာနာမရှိလို့အိုးချုပ်ခံရတဲ့လူတွေရဲ့ဒီစည်ရည်နီးကတော့အာနာရှိတဲ့လူမှမစည်ရဲဘူးပေါ့။အဲတော့အာနာလည်းပဲစည်ရဲကိုဖြောက်နိုင်တယ်ဥစ္စာလည်းချင်းရဲကိုဖြောက်နိုင်တယ်အဲခုနပညာလည်းပဲချင်းရဲကိုဖြောက်နိုင်တယ်ပေါ့ဗျာအဲ့လိုနဲ့တို့လူလောကကြီးဟာဥစ္စာနောက်လည်းပဲကောက်ကောက်လိုက်ပြီးတော့ရှားကြတယ်ဗျာတခါပညာနောက်လည်းကောက်ကောက်လိုက်ပြီးရှားကြတာပဲဗျာမရှားနိုင်တော့အောင်ရှားနိုင်တဲ့အင်အားမရှိတဲ့သူကလားပညာကိုမရှားတာဗျာအဲ့လိုပဲအာနာလည်းပဲတကယ်လို့သာပေးသူရှိလို့ရှိမှာဖြစ်အပြေးကားကိုလိုချင်တယ်ဆိုတဲ့သဘောမျိုးနဲ့ရှားကြတာပဲဗျဒါဘာဖြစ်လို့လဲလို့ဆိုလေချင်းရဲကနေတက်တာအောင်လို့လွတ်လာအောင်လို့ပါပဲလို့သူပြောရပဲအာနာရှိရဲ့လွတ်လပ်တယ်ပညာရှိလို့ရှိလဲလွတ်လပ်တယ်ဥဒ္ဒါရှိရဲ့လဲလွတ်လပ်တယ်အကုန်လုံးလွတ်လပ်တာတော့မဟုတ်ဘူးအကုန်လုံးလွတ်လပ်တာမဟုတ်ပေမဲ့မလွတ်လပ်သူထက်သာပြီးလွတ်လပ်တာပေါ့လေသာတာပေါ့နော်အဲ့ဒါကိုပဲလွတ်လပ်တယ်လို့ပြောရတာပေါ့နော်။ဥမာတို့ပဲကိုယ်မှာလုံလောက်တဲ့အစားအစာကိုထူထောင်ထားနိုင်တဲ့အနေထားမရှိရနေပြီးတော့ဥစ္စာရှိလာတယ်လုံလောက်တဲ့အစားအစာထူထောင်ထားနိုင်မှာပေါ့။လုံလောက်တဲ့အစားအစာကိုမထူထောင်ထားနိုင်ရနေထူထောင်မထားနိုင်ရနေပြီးတော့ပညာရှိလာရင်လည်းပဲသူ့ပညာနဲ့အလုံးလုံးလိုက်တဲ့အတွက်အဲလုံလောက်တဲ့အစားအစာကိုထူထောင်နိုင်ထားလာမှာပေါ့နော်။အဲ့လိုပဲအာနာရှိရလည်းပဲဘာမှမဖြစ်ဘူးဒီကိုယ့်ရဲ့စားစရာဆိုတာဟာဘာဘက်ကိုမလုံလောက်တာဆိုတာမဖြစ်ရဘူးလို့ဆိုတာမျိုးဖြစ်လာပေါ့အဲ့လိုဆိုတဲ့အခါကျတော့မလုံလောက်တဲ့အစားအစာရှိသူနဲ့
လုံလောက်တဲ့အစားအစာရှိသူဆိုတာလုံလောက်တဲ့အစားအစာရှိသူကလွတ်လပ်တာပေါ့လို့သူပြောမှာပေါ့နော်အဲဝတ်ဆရာဆင်ဆရာလဲဒီတိုင်းပဲမလုံလောက်တဲ့ဝတ်ဆရာဆင်ဆရာရှိနေတယ်ဆိုရင်တော့လုံလောက်တဲ့ဝတ်ဆရာဆင်ဆရာရှိတာကလွတ်လပ်တာပဲပေါ့အဲဒီလိုပဲနေဆရာထိုင်ဆရာဆိုရင်လဲကိုယ်အိုးကိုယ်အိမ်ကလေးတောင်မှတခါလဲမလုံလောက်တဲ့အိုးအိမ်ဖြစ်နေတယ်ဆိုရင်တော့လုံလောက်တဲ့အိုးအိမ်အနေအထားကိုရလာပြီဆိုရင်တော့မလုံလောက်တဲ့အိုးအိမ်ရှိနေတဲ့တူတယ်တော့ပိုးပြီးလွတ်လပ်တာပေါ့စသပါပဲအဲ့တော့ပြောမယ်ဆိုရင်တော့မလွတ်လပ်တဲ့သူကိုစာပြီးတခါလာဟောလွတ်လပ်တာတော့ရှိတာပေါ့မလွတ်လပ်တဲ့သူကိုစာပြီးတခါလာလွတ်လပ်တာရှိပဲအဲ့လွတ်လပ်တယ်ဆိုရင်သူကတကယ်လွတ်လပ်တာလားဆိုလွတ်လပ်ဘူးဗျအဲ့မလွတ်လပ်ပေမဲ့လဲဥစ္စာပစ္စည်းဆိုတာတော့ရှားကူရှားပါဗျာမရှားတိုင်ရတော့ကို့တော်တော့ကိုဆင်းရဲဒုက္ခရောက်ပါလို့ဟောဖြစ်တယ်ရောအတတ်ပညာလဲလိုက်ကိုလိုက်ပါဗျာမလိုက်လို့ရှင်ကတော့ဘာပညာမှမရှိဘူးထင်တော့အဲ့ဒါခံဖို့တာပြင်မိတော့ဆိုတဲ့ဟာမျိုးလို့လို့ဟာဖြစ်တာပေါ့နော်ဒါကြောင့်မလို့ပညာကိုလည်းလက်လွတ်လို့မရဘူးဥစ္စာကိုလည်းလက်လွတ်လို့မရဘူးအာနာလည်းပဲတကယ်တော့လက်လွတ်လို့မရပါဘူးလို့ပြောရမှာပါနော်အဲအဲ့လို့ဆိုတဲ့အခါကျတော့အာလူတွေကအဲ့ဒါတွေတော့လိုက်နေရတာပဲဥစ္စာတော့လိုက်နေရတာပဲပညာတော့လည်းပဲလိုက်နိုင်တဲ့သွင်းရှိမှဆိုရင်ပညာတော့လည်းလိုက်နေရတာပဲဗျအဲ့လိုမဟုတ်နဲ့အာဏာတော့လိုက်တဲ့လိုက်နိုင်တဲ့အနေအထားရှိရလို့လည်းအာဏာတော့ကိုလိုက်နေရတာပဲဗျတကယ်တော့အာဏာလည်းဘေးရနေများလိုက်တာပညာလည်းဘေးရများတာပဲဥစ္စာလည်းဘေးရများတာပဲဘေးရများတယ်ဆိုတော့ဆိုကြပါစို့ပညာလေးအတန်းတန်းတန်းလောက်ပဲဖြစ်ပါတော့ဒီအတန်းတန်းလောက်တက်နိုင်အောင်ကိုသိမ်မောပြားစွာဘေးရပါဗျာနော်ကလေးလေးတရားပေါ့နော်ဒါဆိုရင်ဒီသိမ်မောပြားစွာဆိုတဲ့ငွေကလကားရတာမှမဟုတ်ပဲကိုယ်လိုအားနဲ့ရထားတာတော့ဒါဆိုကိုယ်လိုအားနဲ့ဟာကိုသူများကိုလက်ခံပေးလိုက်တာမျိုးတော့ဘယ်ဖြစ်ချင်မှာလို့ဘယ်ဖြစ်ချင်မလဲကိုသားသမီးလေးပညာမှတဒံပြတ်သွားအောင်ကောင်းမွန်မအောင်သွားအောင်ဆိုပြီးတော့အဲပေးတော့လာရထားလဲအဲအဲ့လို့ဆိုတော့ဒါလည်းပဲပြောမစင်တော့ရှင်းရတာပဲလို့သူပြောရမှာဗျာနော်မငြိမ်းချမဘူးလို့သူပြောရမှာပညာလည်းမငြိမ်းချမဘူးဥစ္စာလည်းမငြိမ်းချမဘူးလို့သူပြောရမှာနော်အဲနောက်အာနာလည်းပဲမငြိမ်းချမ်းပါဘူးဗျာအခုအုတ်ချုပ်နေတဲ့စစ်ကောင်စီဆိုတာပုံကိုယ်လေးဆိုရင်သူတို့အုတ်ချုပ်ရေးအာနာနဲ့နေရပဲဗျာသူတို့ပြငြိမ်းချမ်းနေကြလားလို့မေးသူတို့လောက်ပူရတာဖြစ်မရှိဘူးတောင်ဖြစ်နေရောပဲထင်တယ်လို့သူတို့ပြောရတော့တဲ့အနေထားရှိတယ်ဗျာနော်အဲ့တော့ပြောမယ်ဆိုရင်မငြိမ်းချမ်းပါဘူးအာနာလည်းမငြိမ်းချမ်းပါဘူးပညာလည်းမငြိမ်းချမ်းပါဘူးဥစ္စာလည်းမငြိမ်းချမ်းပါဘူးပေါ့ဒီတော့ဘာလို့တော့ဆိုရင်တော့ပညာနဲ့လည်းငြိမ်းချအောင်ကမတိချောက်နိုင်ဘူးဥစ္စာနဲ့လည်းညှိချောင်းကတိချောက်လို့တဲမလွယ်ဘူးနောက်တစ်ခါအာနာနဲ့ညှိချောင်းအောင်တိချောက်ဖို့ဆိုတော့လည်းတကယ်ကိုတိတ်မလွယ်ဘူးပေါ့ပြီးတော့ဘာလို့ကြားတရုံလို့ဆိုရင်တော့အေးဒါတွေကတော့မတတ်နိုင်တာတွေကတော့ထားတော့ဟာတန်ရောစင်နဲ့ညှိချောင်းအောင်လုပ်ပါမှာပဲဆိုပြီးတော့ကိုချစ်စရာလေးတွေကိုရှားကြတော့တာပေါ့နော်ချစ်စရာလေးတွေရှားတယ်ဆိုရင်ကိုချစ်တဲ့သူကိုပဲအဲကိုကနေချစ်မှာဆိုတော့ကိုမွေးထားတဲ့ကလေးကတော့လေကိုယ်ငွေနဲ့မှာပဲသူ့ကဘာကရှိတာလို့ဆိုရတာကိုယ်ပဲသူကနေပြီးဖြစ်ရတော့မှာပဲပေါ့နော်ကိုထားတဲ့အတိုင်းနေမှာပဲကိုခိုင်းတဲ့အတိုင်းလုံးမှာပဲလို့ဆိုရတာကြာအဲဒီလိုဆိုအမလီကိုထားတဲ့အတိုင်းနေတဲ့သူလေးဆိုရင်တော့ငါစကားနားထောင်တဲ့သူလေးဆိုရောဟောကိုကနေချက်ဘာလို့ဆိုဖြစ်တာပေါ့နော်ဘာလို့ဆိုဖြစ်တယ်ဆိုတော့သူလိုတာပေးအဲဒီလိုဖြစ်တာပေါ့နော်အဲလိုဆိုတော့လေငါလိုတာပေးတဲ့သူတော့သူကလည်းချက်ပါတယ်ဆိုတော့ပြန်ချက်မှာနော်မလေးအဲ့ဒါလည်းပဲတန်ရောစင်ပဲဗျာနော်အဲ့ဒီတန်ရောစင်ကလည်းပျော်တယ်ဗျာနော်အဲ့တန်ရောစင်နဲ့ပျော်ကြတာလို့သူပြောရမှာပေါ့နော်အဲ့ဒါတော့လူတိုင်းရဲ့ငြိမ်းချမ်းရာရှာတဲ့စနစ်ပဲဗျာနော်တန်ရောစင်နဲ့ငြိမ်းချမ်းရာလည်းရှာတယ်ဥစ္စာနဲ့လည်းငြိမ်းချမ်းရာရှာတယ်အဲပညာနဲ့လည်းငြိမ်းချမ်းရာရှာတယ်အာဏာနဲ့လည်းငြိမ်းချမ်းရာရှာတယ်ဘယ်ဟာပေါ့ငြိမ်းချမ်းဘူးတန်ရောစင်နဲ့ငြိမ်းချမ်းရာရှာတာလည်းဒီနေ့နေ့သူကနေပြီးတော့ကိုပြောစကားနေဖောက်ပြန်ပြီးတကလာလှုပ်လာပြီဆိုရင်တော့ဟောအာဒီကောက်ကိုအတော်မလိမ္မာတဲ့ကောက်ပါညာနဲ့ဆိုတာမျိုးလို့ ਨੇ ပေါကံတော့မှာပြီအဲကြီးရဲ့လူကစကံပြီးဆိုငယ်တဲ့လူကပိုးကံတာပဲတော့ပိုးမတိတဲ့သူပဲပိုးမတိတဲ့ခါကျပိုးကံတာပြီးတော့ဟောငယ်တဲ့သူကကြီးရဲ့သူကံနဲ့ကြားတော့ဘယ်လိုမှတတ်နိုင်တဲ့ခါကျတော့ဒီလိုနဲ့ပဲသူတို့လည်းနေထိုင်သွားကြတော့မငြိမ်းချမ်းဘူးလို့သူပြောရပဲလူလောကကြီးမငြိမ်းချမ်းဘူးဗျာဘဒုမမငြိမ်းချမ်းဘူးလို့ဒီလိုပြောရမှာပေါ့နော်မငြိမ်းချမ်းဘူးဆိုတာဒုက္ခမလို့ဘူးလို့ပြောတာ
လူလောကကြီးမှာဘယ်သူမှဒုက္ခကမလွတ်ဘူးအဲဒါတို့ပြောရမှာဗျာအဲအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီဒုက္ခလွတ်တဲ့စနစ်ကိုရှာသန်းလို့ဆိုရင်အဲကျန်တဲ့ဘာသာတရားတွေပြောသလိုပဲနောက်ဘဝကြပါပဲတွေ့ရတော့ပဲလို့ပြောကြတော့နောက်ဘဝကတော့စိတ်ကူးတဲ့ကဘဝကိုဗျာစိတ်ကူးတဲ့ဘဝဆိုတဲ့အခါကျတော့ဘယ်လိုဒုက္ခမှမရတော့ဘူးလေအဲဘယ်လိုဒုက္ခပါမလဲစားစရာဒုက္ခလည်းမရှိတော့ဘူးဝိပြာဒုက္ခလည်းမရှိတော့ဘူးနေစရာဒုက္ခလည်းမရှိတော့ဘူးအစသာပေါ့နော်အေးအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ညီချင်းရာဆိုတာဘယ်ဟာလို့မသိဘူးရလူတွေအခုမှမသိတာမဟုတ်ဘူးဟိုရှေးပွေတဏီကလေးကမသိခဲ့တာဗျာရှေးပွေတဏီကလေးကမသိခဲ့လို့အခုတော့သိပြီလားဆိုတော့အခုလည်းမသိကြပါဘူးရလူတွေနော်ဘာဖြစ်လို့မသိတာတုံးလို့ဆိုလို့ရှိရင်ဘုလိုကရဲ့ပြည်ပြောတယ်ဗျာတော်တယ်တော့မတိရပြဘူးလေလူလည်းပဲတခြားတတ္တဝါတွေနဲ့အတူတူပါပဲဗျာနော်ခွေးတွေနဲ့လည်းပဲခွေးတွေလည်းပဲယုတ်လည်းရှိတယ်နံလည်းရှိတယ်နွားတွေတို့ကြွဲတွေတို့လည်းယုတ်လည်းရှိတယ်နံလည်းရှိတယ်အတူတူပါပဲဗျာနော်အတူတူပဲလို့ဆိုတဲ့အခါကျတော့သူတို့လည်းယုတ်နဲ့နံနဲ့နေတိတာနဲ့လောက်တာနဲ့ပေါ့ဗျာနေတာပေါ့လူကလည်းပဲတိတာနဲ့လောက်တာနဲ့နေတာပဲလူကကောင်းမဲ့ထင်တဲ့ဟာတိတယ်ဆိုရင်ကောင်းမဲ့ထင်တဲ့ဟာကိုလောက်တာပဲနော်ဆိုးမဲ့ထင်တဲ့ဟာလောက်ရတယ်ဆိုရင်ဆိုးမဲ့ထင်တဲ့ဟာကိုလောက်ရတာကိုရှောင်တာပဲမဟုတ်လားဒီတော့ပြောလို့ဆိုရင်တော့လူအတိနဲ့လူအလုံးဟာယနေ့ဒိဋ္ဌာန်နဲ့အတိနဲ့ဒိဋ္ဌာန်နဲ့အလုံးတယ်လို့သိမှာပါဘူးလို့ဒါလိုပြောရမှာပြန်နော်ယနေ့ဒိဋ္ဌာန်လည်းခွေးမလေးတစ်ခါကခွေးကလေးလေးတစ်ခါမွေးခွေးကလေးလေးတွေမွေးတယ်ဆိုရင်အမလေးစတော့မကြက်ချင်ပဲသူကလေးတွေအနောက်ရှက်ဖြစ်မှာဆိုရင်တော့ကြိုက်လိုက်မယ်အမျိုးများဟုတ်လို့လားနော်တော့လည်းဒီတိုင်းပဲခွေတာပဲကန်တာပဲဗျာနော်မှတော့ငက်တည်းရဲ့တူပါပဲဗျာနော်ဘဲကောင်းဖြစ်ဖြစ်ကျွတ်တို့မတိလို့ပါသူတို့ရဲ့သားသမီးတွေကိုသူတို့ကာကွယ်ဖို့ရတဲ့သူတို့အသက်ပေးပြီးတော့ကာကွယ်မှာပဲဗျာနော်အဲကာကွယ်မှာလို့ဆိုတဲ့အခါကျတော့အထူးပါဘူးလို့သူပြောမှာပေါ့နော်အဲ့တော့ကျန်တဲ့ဒိဋ္ဌာန်နေနဲ့ကျွတ်တို့နေရဖြင့်သူတို့မှရိုင်းတာမဟုတ်ပါဘူးကျွတ်တို့လည်းရိုင်းပါတယ်လို့သူပြောမှာပေါ့နော်အဲ့လိုမျိုးလိုဖြစ်တဲ့အတွက်တကယ်တော့လူတွေဟာလွတ်မြောက်မှုကိုမသိပါဘူးဗျာနော်အဲအဲ့လိုဆိုတော့ခက်တာပေါ့လို့ဒီလိုပြောရမှာပဲဗျာနော်ကျွတ်တော့လွတ်မြောက်မှုပြောကြမယ်ဆိုရင်ဟင်းလွယ်ပါမလားလို့ပြောရမှာပဲဗျာနော်လွတ်မြောက်မှုဆိုတာနိဗ္ဗာန်ပါဗျာအဲစကားနဲ့ပြန်ဖလှယ်လိုက်လို့ရှိရင်နိဗ္ဗာန်ကိုပြောတာပါဗျာနော်နိဗ္ဗာန်သိဖို့ဆိုတာလွယ်ပါမလားပေါ့ဒါဒီလိုပြောရမှာနော်နိဗ္ဗာန်ပြီးဟုတ်ဆိုတာလွယ်ပါမလားလို့ဆိုတော့ဟောခရိယာနေရာလဲနိဗ္ဗာန်ပြောသွားတာပဲဗျကောင်းကင်ဘုံဆိုပြီးတော့ပုသေလနေရာလဲနိဗ္ဗာန်ပြောသွားတာပဲဗျဈာနဆိုပြီးတော့အဲကျုပ်တို့ဗုဒ္ဓဘာသာပြောတဲ့နိဗ္ဗာန်ထဲတာတာဗျသူတို့ဗုဒ္ဓဘာသာပြောတဲ့နိဗ္ဗာန်ဘာမှမရှိဘူးလေငါလည်းမရှိဘူးသူများလည်းမရှိဘူးယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးလို့ဆိုဘာမှမရှိလို့ရှိရင်ဘယ်သူရောက်တာတော့နိဗ္ဗာန်ရောက်တဲ့သူကဘယ်သူတော့လို့မေးရပါဘောနော်เออไอ้ลูกสรเมมุสลิมเนี่ยจานัดหลูဆိုတဲ့ဟာကတော့ဟုတ်ဘူးဗျာတို့ကတခါလေကောက်ကိတ်ကိုရောက်သွားတယ်ဆိုဒီလူကဒီလူပဲရောက်သွားတာเนาะဒီလူကဒီလူပဲလောက်ရောက်သွားပြီးတော့ဒီလူကစားတတ်တယ်ဒါစားเสียလည်းပဲလိုတာပဲဟိုမှာလည်းစားเสียအသိရှိနေတာဗျာဝတ်တတ်တဲ့သူဖြစ်တဲ့အတွက်ဝတ်เสียလည်းလိုပါပဲဝတ်เสียလည်းဟိုမှာအသိရှိတာဗျာနေတွေထွက်ပြီးတကလားနေတွေကဝဲဝဲသွားတဲ့အတွက်တရက်ကုန်တရက်ကုန်နဲ့အဲတလကုန်တစ်နှစ်ကုန်နဲ့တက်တန်းနေရာလဲကြီးကြီးလာတာပဲပေါ့နော်အဲအဲ့မှာတော့နေရာဝယ်လဲမဝယ်ဘူးထွက်လဲမထွက်ဘူးလို့ပြောမှာပေါ့နော်သူကနဲ့သူလင်းနေတာဆိုပြောမှာပေါ့တကယ်လို့နေထွက်ပြီးနေဝင်နေဆိုရင်တရက်ပဲဗျာနော်အဲဒါတွေကနေဝင်တာနေထွက်တာကအခါ30လောက်အခါ30ကျော်လောက်ရှိသွားပြီဆိုရင်တလလို့ပြောမှာမဟုတ်လား365ရက်ရှိသွားပြီလို့ဆိုရင်တော့ဟောတနည်းလို့ပြောရတော့မှာပဲเนาะဒီလိုဆိုရင်အဲ့မှာနေတာနေတော့မှာနေဝင်တာနေထွက်တာ365ရှိသွားပြီဆိုရင်ဒီတနည်းကြီးသွားပြီလို့ပြောရမှာเนาะတနည်းကြီးသွားပြီဆိုအိုသွားတော့ဒီနှစ်အိုပိုးအိုသွားတာပဲပေါ့เนาะအဲသူတို့ဆိုတာရှိဦးတယ်ဗျာဒါပြောလို့ဆိုတော့စိတ်ကူးတဲ့ကအဲဟောဘယ်လိုမို့เนาะဉာဏ်မလို့ဒါရမရှိတာလို့ပြောကြဆိုဘယ်ရမှာဖြစ်ဖြစ်ကတော့ရှိရမှာပဲလို့သူပြောပါပါเนาะအဲ့တော့ပြောမစွေကျုပ်တို့ကစိတ်ကူးထဲမှာပဲလွတ်မြောက်တာဆိုတာရှိတယ်လို့ပြောရမလို့ဖြစ်တယ်ပြောရမလို့အဲပြောရမလို့ဖြစ်ပြီမလို့ကျုပ်တို့ဗုဒ္ဓဘာသာလည်းပဲပြောတာပေါ့ဒါငါမရှိတာဟာဒါနိဗ္ဗာန်ပဲငါမရှိတဲ့နိဗ္ဗာန်က
ငါဘာမှကောင်းတာလည်းမခံစားဘူးမကောင်းတာလည်းမခံစားဘူးညှိချမ်းတာလည်းမခံစားဘူးပြောလို့ညှိချမ်းသူငါမှမရှိတာဖြစ်တဲ့အတွက်ညှိချမ်းတာမခံစားဘူးပေါ့ညှိချမ်းသူမရှိဘူးလို့ဆိုရင်ညှိချမ်းတာဆိုတာမရှိနိုင်ဘူးညှိချမ်းတယ်လို့ဆိုရဟာစကားလုံးအနေနဲ့ဆိုရင်ကိရိယာစကားလုံးပါဗျာကိရိယာစကားလုံးဆိုလို့ရှိရင်ဒီကိရိယာစကားလုံးမှာကတ္တရှိရမယ်ကတ္တမရှိတဲ့ကိရိယာရဲ့လို့ရှိလို့မရဘူးကတ္တမရှိတဲ့ကိရိယာဆိုတာဟာရှိလို့ကိုမရတဲ့အထက်ကနေပြီးတော့တချို့သုံးကြတယ်ကတော့အဲသုံးတဲ့သူကိုဘယ်လိုပြောရဆိုအယူလို့ပြောတာအယူတွေကဘယ်လိုပြောရလို့ထင်တော့သူကကတ္တမရှိတဲ့ကိရိယာတွေလည်းသူပြောတတ်တယ်ဗျာဘယ်လိုပြောလို့ထင်တော့သူတို့စိတ်ထဲမှာလာနေတာဟုတ်တော့မြင်နေတာပေါ့နော်ဒီလာနေပြီလာနေပြီလာနေပြီ ਨੇ ဟောသူတို့ဒီလိုပြောတယ်ပေါ့နော်ဘာလာတာတို့မေးသူတို့ပြချင်မရှိဘူးလေကတ္တမရှိဘူးပေါ့ဗျာနော်သွားပြီသွားပြီသွားပြီ ਨੇ ဘယ်လိုလဲပြောတတ်တယ်နော်အယူတွေအော်အော်ပြီးပြောတတ်တယ်ဟာပေါ့နော်ဒါပြန်သွားတာဘာတော့လို့မေးလို့ရှင်လဲပြချင်မရှိဘူးဗျာနော်ကတ္တမရှိတဲ့ဟာတွေကိုသူတို့ပြောကြတာဗျာနော်ကတ္တမရှိတဲ့စကားလုံးပြောတဲ့သူဟာကရိယာစကားတွေပဲပြောတာဖြစ်တယ်အတွက်စကားမဟုတ်တဲ့စကားကရိယာစကားဆိုလို့ရှိရင်ကရိယာရှိတယ်စကားဆိုတာဟာဖြစ်ပျက်မှုရဲ့အမူအရာတစ်ခုကိုစကားပြောတာနော်ဖြစ်ပျက်ပြီးရဖြစ်ပျက်မှုရဲ့အမူအရာတစ်ခုကိုစကားနဲ့ဒေဟုခေါ်တာအဲဒေဟုခေါ်တဲ့အခါကျအဲ့ဒီစကားဆိုတာဟာအဲ့ဖြစ်ပျက်သူလို့ဆိုတဲ့ဖြစ်ပျက်တဲ့အရာတစ်ခုရှိမှာပဲတဏှာရှိမှာပဲကရိယာဖြစ်လို့ရတာအဲကရိယာတော့ပြောနေပြီးတော့ကတ္တာမရှိဘူးလို့ဆိုလို့ရှင်เนาะဒါတတ်တတ်သူအယူမြင်မြင်ထားတဲ့ဟာပဲလို့ပြောရပါဘောเนาะကျွတ်တို့ရဲ့ဗုဒ္ဓဘာသာရဲ့နိဗ္ဗာန်ဆိုတဲ့အရာဘာမှမရှိဘူးလို့ဆိုလို့ရှင်เนาะအယူမြင်မြင်ထားတဲ့အရာကြီးလို့ဖြစ်မနေဘူးလားဗျာအဲ့ဒါကြီးကလည်းနေပေါ်2300လောက်ရှိသွားပြီဗော2300လောက်ရှိသွားပြီ3500လောက်သာရှိသွားတာဘယ်သူမှအဲ့ဒီလိုမပြောခဲ့ဘူးဗျာเนาะဟောကျွတ်တို့ဖြစ်ရောက်လာတဲ့ခါကျမှသာယူစကားပဲလို့ညွတ်တော်နေပြောပြီပေါ့ဗျာတော့ဘာလို့လို့ဆိုရင်တော့ကတ္တမမရှိတာကြီးလို့အဲကတ္တမမရှိတာကြီးဖြစ်တဲ့အတွက်ကတ္တမရှိတဲ့စကားကိုပြောတယ်ဆိုတော့လူကောင်းကပြောမှပြောတာမှမဟုတ်တာဟုတ်အဲလူကောင်းကပြောတာမဟုတ်တဲ့အတွက်အဲ့ဒါညွတ်တော်အမေတို့ဆိုရင်ညွတ်တော်ကိုပြောတယ်ညွတ်တော်ကနေသူ့ကိုချီတိုက်ပြီးတခါလာငိုနေပြီပြုတ်နေပြီဆိုရင်သူကနေသူချော့လို့လည်းမရမောလို့လည်းမရဆိုညွတ်တော်ကိုခြောက်တာပေါ့နော်ဟောမဟုတ်ဘူးကြီးလာနေပြီမိုးကြီးလာနေပြီတဲ့သူပြောတယ်ပေါ့နော်အဲမိုးကြီးထားလဲကျွတ်တော့မသိဘူးဗျာနော်မသိတဲ့အခါကျတစုံတစ်ခုကြီးကျွတ်တော့ကြီးလာနေတယ်ဆိုတော့လာနေကျွတ်တော့နည်းလာတာပေါ့လာနေခါကျကျွတ်တော့ခုနကသူ့ကြီးတိုက်တဲ့ဟာလဲမေ့သွားတာပေါ့နော်မေ့သွားပြီးတော့သူ့ကြီးတိုက်တဲ့ဟာကိုရပ်ပလိုက်ရတာပေါ့နော်ရပ်ပလိုက်တော့အဲဒါဒါနဲ့ချော်တာကောင်းတယ်ဆိုသူချော်တာနေမှာပေါ့ဗျာမိုးကြီးလာနေဆိုတော့ကြီးလာငါတွက်ကြတော့ဩမိုးဟုတ်ဆိုတာမဟုတ်ဘူးပဲလေပေါ်ဘူးလာနေတယ်လို့ဆိုတော့ကအဲသူ့အနေနဲ့သိကြီးဒီစကားမဟုတ်တာကိုပြောတာပဲဗျဟုတ်တယ်မလားနော်အဲကတ္တာကိုသူကတော့ဘာမှမရှိတဲ့ကတ္တာလို့သူကပြောတာပေါ့နော်ဘာမှမရှိတာကိုကတ္တာအရာထားပြီးသူပြောသွားတာပေါ့နော်ကျွတ်တို့နိဗ္ဗာန်ရောက်တာကြအဲ့လိုတော့မရှိဘူးဗျာအဲကျွတ်တို့နိဗ္ဗာန်ထက်ဘုဇ္ဇလနိဗ္ဗာန်တောင်တာသေးခရိယနိဗ္ဗာန်ကတောင်တာသေးလို့သူပြောပါဗျာနော်ဟေတုနိဗ္ဗာန်ကလည်းတာရာရောဟေတုနိဗ္ဗာန်ကတော့မောက္ခလို့သူပြောတယ်။ဆိုတော့နိဗ္ဗာန်ဆိုတာမောက္ခလို့သူပြောတာ။မောက္ခကိုအဲဆန္ဒကရတံလေးနဲ့ခေါ်လိုက်လို့ရှိရင်မောက္ခလို့သူပြောတယ်ပေါ့နော်။မောက္ခဆိုတာမောက္ခဆိုတာလွတ်မြောက်တယ်လို့ပြောတာပဲ။ဘာလွတ်မြောက်တာတုံးလို့ဆိုလို့ရှိရင်ဟုတ်နော်။အဲဘာလွတ်မြောက်တာတုံးလို့ဆိုတဲ့အခါကျတော့တန်တရားလဲနေတာကနေလွတ်မြောက်တာတဲ့။တန်တရားလဲနေတယ်ဆိုတာကကျွတ်တို့သိလားလို့မေးလဲနေရဘူးဘာမှမသိပါဘူးမသိဘူးပဲသူတို့စိတ်ထဲမှာလဲနေရတာဒီသူကနောက်ဘဝလာတာဒီသူကနောက်ဘဝသွားမှာအဲ့လိုသွားတဲ့အခါမှာဒီဘဝကမကောင်းတာလို့လို့ရှိရင်နောက်ဘဝကျပိုးပြီးတော့မကောင်းတာဖြစ်မှာဒီဘဝကကောင်းတာလို့ရင်နောက်ဘဝကျရင်တော့ဒီတဲ့ကောင်းတာဖြစ်မှာဒီဘဝကအကောင်းဆုံးအနေထားကိုလုပ်ပြီလို့ဆိုလို့ရှိရင်တော့သူ့အတ္တကသိမြင့်မြတ်တဲ့အတ္တဖြစ်နေတဲ့အတွက်သမာအတ္တလို့ဟုတ်တော့ပဲနဲ့မဟာဓမ္မလို့ပြောရတာပေါ့နော်အဲမဟာအတ္တပေါ့ဗျာအဲ့ဒီကတော့ဟိုအဲ့ဒီအဲ့ဒီလူကသေသွားပြီးသွားပြီလို့ဆိုလို့ရှိရင်သူကပြီးပြီသားပြမလဲတော့ရပ်သွားပြီရပ်တော့ဘာဖြစ်လို့ဖြစ်တော့သူ့ကိုစပြီးတန်တရားတဲကိုဆွဲထုတ်ပြီးတော့လှဲ့ပတ်ခိုင်းလိုက်တဲ့ဗြဟ္မာကြီးကိုယ်တည်းကိုပြန်ဝင်သွားပြီဗြဟ္မာဖြစ်သွားပြီပေါ့ဗျာအဲ့ဒီကတော့အဲအဲ့လိုဆိုရင်သူလွတ်မြောက်သွားပြီပေါ့မောက္ခဖြစ်သွားပြီ
ဒီလိုမျိုးလိုပြောတယ်ဗျာနော်ဘယ်သူကလဲနည်းနည်းတော်သေးတယ်လို့ပြောကြဆိုနော်တို့တို့ရဲ့ဗုဒ္ဓဘာသာရဲ့နိဗ္ဗာန်နဲ့ဆိုင်တော့တို့တို့လွတ်မြောက်မှုထဲမှာတော့ဗုဒ္ဓဘာသာပြောတဲ့နိဗ္ဗာန်ကတော့အញ្ញံဆုံးသောက်သဘာတ္တိပတ်မရှိတဲ့နိဗ္ဗာန်လို့ပြောရမလို့ဖြစ်နေတယ်ဗျာနော်ဆိုတာနိဗ္ဗာန်ဆိုတဲ့စကားပြောလိုက်တော့တော့သိပ်မကောင်းပါဘူးလွတ်လပ်မှုလို့ပြောအောင်ပါနော်အဲလွတ်လပ်မှုကိုပြောရင်တော့တို့ဗုဒ္ဓဘာသာပြောတဲ့လွတ်လပ်မှုကတော်တော်ကိုခြာတူးလန်တယ်လို့ဒီလိုပြောပါဗျာနော်လံကမလန်ရောဒီလန်တဲ့ဟာကြီးကိုတရုပ်ခေါ်တဲ့အနေနဲ့ခါရဲသူ့လန်စီရန်အနေနဲ့ပေါ့ဗျာအဲဒီလိုမျိုးလို့လွတ်မြောက်မှုစီရောက်ဖို့အတွက်လန်ရှိတာဟုတ်ကောဘာလန်လဲလို့ဆိုတဲ့အခါကျတော့သူကလည်းပဲအဲဒီဘာမှမဟုတ်တာကြီးရောက်တဲ့လန်ပဲဘာမှမဟုတ်တာကြီးရောက်တဲ့လန်ဆိုတာကဘာလို့တာလဲလို့ဆိုရင်တော့လူတယောက်နဲ့တယောက်ဆက်ဆံတာမလုပ်ဘူးလူတယောက်နဲ့တယောက်ဆက်ဆံတာမလုပ်ဘူးသူဆိုတာရှိဟိုသူကလည်းရှိတာမဟုတ်ပါဘူးပေါ့ဆက်ဆံမဲ့ငါဆိုတာလည်းရှိတာမဟုတ်ပါဘူးပေါ့မလွဲသာလူဆက်ဆံရင်တော့ဆက်ဆံရမှာပေါ့တောင်းလာရင်တော့မလွဲသာပေးလိုက်မှာပေါ့ဆိုလိုတာတော့ဟိုသူဆိုတာရှိတာမဟုတ်ဘူးကိုယ်ဆိုတာလည်းရှိတာမဟုတ်ဘူးဒါဘာဖြစ်လို့လဲဆိုရင်တော့ तू ကယုတ်မြင်တာ哦ယုတ်ကလူမှမဟုတ်ခဲပဲလို့အဲ့တော့ဒီလိုတွေ့တာပေါ့နော်အဘောရမျိုးကဆရာကြီးသက္ကရာကဆရာပါလို့ဆိုဆိုပုဂ္ဂိုလ်ကြီးတွေဆိုလို့ရှိရင်သူတို့ကလည်းရုပ်မြင်တာပဲဗျာနော်ကြီးတဲ့တိုးပြီးတကလားကြီးကြတယ်လို့ဆိုတဲ့သူတွေရောက်တော့ဟောဘာဖြစ်လို့ဆိုတော့ဘာမှမနံလည်းမရှိဘူးအဲယုံလည်းမရှိဘူးနံလည်းမရှိဘူးလို့ဆိုတဲ့ခါကျတော့ဟောဘာမှမရှိဘူးလေဆိုတော့ငါးကုံရှိဘူးအဲငါးကုံပျောက်သွားပြီငါးကုံမရှိဘူးလို့ဆိုရင်တော့အဲဒါတော့ဖြစ်အဲတော့နေပြီးတော့တည်ပြီးနောက်ပါဖြစ်လို့ရမှာလေတဲ့ရပါတော့เนาะကဲအဲ့ဒီလိုမျိုးလို့တို့ကလောက်ကြတာဖြစ်တယ်ဗျဒါတို့ရဲ့လမ်းကြောင်းပဲအဲတို့ရဲ့ပြောပစင်တော့ဘာလို့ပေါ့เนาะအဲတို့ရဲ့ပြောနေတဲ့နိဗ္ဗာန်ပေါ့ဘာမှမရှိတဲ့နိဗ္ဗာန်ကိုရောက်တဲ့လမ်းကြောင်းပဲတို့ကအဲအဲ့ဒီလမ်းကြောင်းကိုတို့ကနေပြီးတော့ပြကြတယ်ပြင့်ကြတယ်အထုတ်ကြတယ်ပေါ့ဗျာအဲဒါကတော့ဖြစ်ပြောပစင်တော့ကျုပ်တို့အာဗုဒ္ဓဘာသာရဲ့လွတ်လပ်မှုပဲဗျာနော်အာဗုဒ္ဓဘာသာရဲ့လွတ်လပ်မှုကလည်းပဲလူကိုလည်းပဲနှိပ်ကွပ်လိုက်တာပေါ့လူကိုလူမှုဆက်ဆံရေးကနေအကုန်လုံးကိုဖဲ့ထုတ်လိုက်တာဆိုတဲ့အခါကျတော့လူမှုဆက်ဆံရေးထဲမှာမရှိတော့ဘူးသူ့မှာဗျာယူထားလဲမရလဲကိုမရမဟုတ်တော့ဘူးသာတပီးတွေမွေးဖွားထားလဲသာတပီးတွေလည်းကိုသာတပီးမဟုတ်တော့ကိုမွေးဖွားပေးလိုက်တဲ့မိဘနှစ်ပါးလဲမွေးဖွားပေးလိုက်ပဲသူကမိဘနှစ်ပါးမဟုတ်တော့ဘူးအဲ့ဒါကိုဘာမရှိဘူးလို့ဆိုတော့ခါကျတော့ကိုယ်သားဘုရားတို့ကိုပြိပါတို့ဆိုတာပဲရှိတော့မှာလေပေါ့။ဟောအဲ့လိုဖြစ်သွားတဲ့အခါကျတော့သူအဖြစ်လူသက်တောင်ပျောက်သွားတယ်လို့ပြောမလို့ဖြစ်တော့တာပေါ့။အဲ့လိုဖြစ်တဲ့အတွက်သူဖြစ်တော်တော့ကိုနေကြပါတယ်လို့ဒီလိုပြောရမှာပေါ့ဗျာနော်။အဲ့တော့ဟိုတစ်ဖက်ဖြစ်တဲ့ခရိယာတို့မူဆလင်တို့ဟိန္ဒူတို့ဆိုတာတောင်နည်းနည်းတော်သေးလို့ပြောရမှာဗျာနော်။သူကဒီအကျင့်နေကျင့်တဲ့အတွက်တို့ရဲ့ဒီကောင်းကင်ဘုံရောက်တယ်လို့ဟုတ်ပါနော်။ဒါကောင်းကင်ဘုံကိုဘယ်လိုခေါ်လဲမသိပါဘူး။အဲ့ခရိယာပေါ့နော်ပါတယ်အဲ့ရာအဲ့ပါရဒိုင်းကိုခေါ်တော့တယ်အဲ့ပါရဒိုင်းရောက်တယ်လို့ဆိုတဲ့ခါကျတော့ဟောသူကဗတ်တဲ့တော်သေးလို့ပြောရမှာပဲဗျာဒီဘက်ကကောင်းမှုမနေကြထိုင်ကြလို့ရောက်တယ်ပေါ့နော်အဲ့ဒါလိုပဲမုသလီယာဆိုတော့ဂျန်နတ်လို့ပြောတယ်အဲ့ဂျန်နတ်ကလည်းကောင်းမှုဖြစ်တာပဲဗျာနော်အဲ့လို့ဆိုတော့ကောင်းမှုနေပြီးမှရောက်တယ်လို့ဆိုပြီးတော့ဒီဘက်ကောင်းမှုကိုနည်းနည်းအားပေးသေးတယ်လို့ပြောကြတယ်နော်အဲ့ဒီကလည်းဒီတိုင်းပဲဒီဘက်ကောင်းမှုနေမင်းတို့ကောင်းမှုနေမှမင်းတို့ကအတ္တမြင့်လာပါဥပမာအိန္ဒိယကဂန္ဒီကြီးလို့ဆိုတဲ့သူတွေသူတို့တိုင်းပြည်ရဲ့အကျိုးတွေကိုအများကြီးထောက်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်သူ့ကိုဘွဲတစ်ခုပေးလိုက်တော့ဘာဘွဲလို့ဆိုမဟာတမဂန္ဒီဆိုတော့ဒီလိုပြောရတာပေါ့နော်အဲအဲ့လိုမျိုးပေါ့ဗျာသူတို့ကဒီဘက်ကအကောင်းဆုံးလူကျိုးသူကျိုးဆောင်ရွက်နိုင်တဲ့အနေအထားကိုချီးကျူးသေးတယ်ဗျာနော်တို့တို့ဗုဒ္ဓဘာသာရောက်တဲ့အခါကျလူရိုးသူရောတော့မဆောင်ရွက်နိုင်တော့ဘူးဗျာ။မဆောင်ရွက်နိုင်တော့တဲ့အခါကျတို့တို့နေပါရောက်ခွေရငါတော့ဖြစ်လူလူကွဲသူကွဲနဲ့လားကွဲတာနေတော့ဖို့လားကြိုးစားပြီးတော့လို့ဟောဒီလိုပြောရတော့မှာပဲဗျာနော်။အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အတော်နစ်တာလေလို့သူပြောကြသူနော်။အဲ့တော့တို့တို့ဗုဒ္ဓဘာသာကတော့ပူပြီးတော့ကိုလွတ်လပ်မှုကိုသိစေဖို့တောင်းလိုက်တာလို့ဒီလိုပြောရမှာ။လွတ်လပ်မှုသိမှုနဲ့ကတော့ဖြစ်ဝေးကွာလွန်လိုက်တာလို့ဒီလိုပြောရမှာဗျာနော်အဲ့လိုမျိုးလို့ဝေးကွာမှုကိုမတိတာဟာဘာဖြစ်လို့လဲလို့မေးရင်အဲဘာဖြစ်လို့လဲလို့မေးလို့ရှိရဲ့ကွက်ကွက်ကလေးပဲတို့ကနေပြီးတော့က
သူတို့ပြောတဲ့ဟာလေးနဲ့တယ်သူတို့ကဒေးနေလို့ပေါ့လို့သူတို့ပြောရမှာပေါ့နော်တကယ်တော့အဲကျုပ်တို့ပြောတော့ဗျာဟောပါတယ်ဗျာမင်္ဂလာတုတ်တန်လို့ဆိုရဲတုတ်တန်မှာဆိုရဲဘာဟုတိစေစာသိပ္ပိစာနဲ့ဟုတ်ပါနော်ဣတ္တမင်္ဂလာမုဒ္ဓမာနဲ့ဘာဟုတိစေစာဘဝုဒ္ဒရှိတဲ့အဖြစ်ဟာလည်းပဲတဲ့ဥဒ္ဓမာမင်္ဂလာအမျက်ဆုံးမင်္ဂလာပဲတဲ့အမျက်ဆုံးမင်္ဂလာဆိုတာတကယ်အကောင်းဆုံးဒါဖြစ်ရလို့သူပြောရမှာဗျာနော်အတော့ဆုံးဖြစ်ရဆိုတဲ့အကြောင်းကိုဘာပြောလို့ဆိုဣတာရိဒါနိကတ္တဝါနာတပ္ပထမဗရာတိတာဆိုပြီးတော့ဒီမင်္ဂလာရဲ့ယေရှုတရားကိုတင်ပြတဲ့အပိုင်းလေးနဲ့ကြည့်ရတာပေါ့ဗျာဘယ်လိုဆိုတော့အာဘုဒ္ဓတရှိတာကောင်းတယ်ဆိုပြောရမှာပေါ့နော်ဒါပေမဲ့ဘုဒ္ဓတရှိတာလည်းပဲဘုဒ္ဓနောက်ပဲမျောပြီးလိုက်သွားပြန်ရင်လည်းမကောင်းများဘူးလို့သူပြောကြတယ်ဗျာနော်ဘုဒ္ဓတွေများတယ်များတယ်ပညာရှိတွေအများကြီးဖြစ်တဲ့ဘွဲတွေအများကြီးရတယ်နဲ့ဆိုရင်လည်းသားလည်းမကောင်းပြန်ဘူးလို့ပြောကြဆိုပြနော်ဆိုလိုတာကတော့ဒီဘုဒ္ဓတရားတွေဟာလောကကိုဆင်ကျင်ဖို့ရအတွက်အချက်လက်တွေဖြစ်ရလိမ့်မယ်လို့ဒီလိုပြောရမှာဗျာနော်အဲကျုပ်ပြန်ပြောချင်တာကတော့အဲဒီကနေ့ကတော့အကျူတရားပွဲဟုတ်ဗျာနော်အကျူတရားပွဲဆိုတာဘာရဲ့အကျူရက်ကလည်းပဲတရားရဲ့အကျူရက်လို့ဆိုတော့ကျုပ်တို့ပြောကြတာလည်းတရားမှာကျုပ်တို့လွတ်လပ်မှုနဲ့လွတ်လပ်ကြောင်းဟုတ်သူလွတ်လပ်မှုကတော့ဒါပြုလို့ကျုပ်တို့ရဲ့ညှိချမ်းမှုပေါ့နော်လွတ်လပ်ကြောင်းဆိုတာကတော့ညှိချမ်းကြောင်းအကျင့်ပေါ့ဗျာနော်အဲဒါကိုကျုပ်တို့ကနေပြောချင်တာလွတ်လပ်မှုပြောချင်ရင်လွတ်လပ်ကြောင်းပြောချင်ရင်တကယ်ကြတော့မလွတ်လပ်ဘဲနေနေရတဲ့ဟာတွေရဲ့အဖြစ်ကိုကျုပ်တို့ပြောဖို့ပြဖို့အတွက်လိုလာတယ်လို့သူပြောရမှာပေါ့ဗျာနော်တခါကဘာတွေလိုတယ်လဲလို့ဆိုတော့ကျုပ်တို့ကဒီအကျင့်တွေကိုကြားဟောထားခဲ့လို့မလို့ကျုပ်တို့ဒီမှာရှိပြီးနေပြီမဲ့ဘာဖြစ်လို့လဲဒီအကျင့်เนี่ยတို့ငရဲလားမစိုးလို့ကြည့်ရတဲ့အကျင့်နေဟာကို့အတွက်ကို့အတွက်အာဒီအကျင့်နေကျင့်လို့ရှိရမှတို့နတ်ပြည်ရတာရောက်မှာဟာပြမပြည်ရလည်းရောက်မှာဟာကို့အတွက်ပဲဟဲ့လားလဲအဲ့လိုဖြစ်နေတယ်ဗျာအကျင့်နေကျင့်ရခြင်းအကြောင်းမသိဘူးဗျာအကျင့်နေပြက်ချင်းကြောင့်ဖြစ်တဲ့အပြစ်လည်းမသိဘူးဗျာအကျင့်နေပြက်ရင်ဘာဖြစ်တယ်လဲအကျင့်နေကျင့်ရင်ဘာဖြစ်တယ်လဲကျင့်ဘယ်လိုကောင်းတယ်လဲမကျင့်ဘယ်လိုပြက်တယ်လဲဆိုတာမသိဘူးဗျာနော်အဲ့ဒါမသိတာလည်းပဲတုတ်တုတ်ဖြစ်ကြမှာမသိတာမဟုတ်ဘူးလို့သူပြောရမှာဗျာနော်ကိုယ်ရှေးပွေတနည်းကလေးကလည်းပဲမသိပါဘူးလို့သူပြောရမှာပေါ့ရှေးပွေတနည်းကလူတွေလည်းပဲတုတ်တုတ်တမိုင်းကလေးတွေကိုအိကခောက်ခါဆိုတဲ့သဘောမျိုးနဲ့အ내ပါစီကိုတုတ်တုတ်အဲခောက်ကြည့်ပါလေဗျာခောက်ကြည့်တဲ့အခါမှာဆိုရင်တမိုင်းထဲမှာလည်းဘယ်လိုမှအာဖြစ်တယ်ကိုမသိပါဘူးလို့ပြောကြဆိုတော့အဲကျုပ်တို့ကတော့အခုတော့ကျုပ်တို့တော့တိလာနေတယ်ဗျာအာကျုပ်တို့ကဘယ်ကမှလည်းမရဘဲနဲ့ဘယ်လိုလုပ်တိတာတုံးပေါ့ဘယ်လိုလုပ်တိတာလို့ဆိုတော့ကျုပ်တို့ခရားကနေပြီးတော့ကျုပ်တို့ကိုအယူမအောင်မယူနဲ့လို့ပြောတာသူမယူဘူးလို့ပြောရတာနေပြီးတော့ကျုပ်တို့ကမယူပဲနေလိုက်တယ်အယူမအောင်မယူနဲ့လို့ဆိုတဲ့အတိုင်းကျုပ်တို့ကလည်းမယူဘူးလို့ဆိုတော့မယူရင်ဘာဖြစ်တယ်လဲမယူရင်ငါဒီအလုပ်တွေကလည်းပဲမဟုတ်ပါဘူးပေါ့အလုပ်တွေမဟုတ်ဘူးလို့ဆိုတာဟာဘာဖြစ်လို့ပြောရတာလဲအလုပ်တွေမဟုတ်ဘူးလို့ပြောရတာကဒီအလုပ်ကကောင်းတဲ့အလုပ်တို့မကောင်းတဲ့အလုပ်တို့ဆိုတာတကယ်တော့နောက်ဘဝမှာကောင်းကျိုးပေးရင်ကောင်းတဲ့အလုပ်မကောင်းကျိုးပေးရင်မကောင်းတဲ့အလုပ်လို့ဒီလိုသိထားတာဆိုတာကြတော့နောက်ဘဝမှာမရှိတာဆိုတော့ကောင်းကျိုးကလည်းမပေးဘူးမကောင်းကျိုးကလည်းမပေးဘူးလို့ဆိုရတာကြတော့ဒီလိုမကောင်းကျိုးမပေးရင်မကောင်းတာလည်းမဟုတ်ဘူးကောင်းကျိုးပေးတဲ့အလုပ်ကလည်းကောင်းတဲ့အလုပ်လည်းမဟုတ်ဘူး။သူဆိုကောင်းတဲ့အလုပ်လည်းမရှိဘူးပေါ့။မကောင်းတဲ့အလုပ်လည်းမရှိဘူးပေါ့နဲ့ဟောကျွတ်တော့လည်းပြန်ပြီးတော့ရှင်ကျင်တော့တာပေါ့နော်။ဒါလို့ဆိုရင်ဟာမကောင်းတဲ့အလုပ်လို့မရှိဘူးဆိုရင်မကောင်းတဲ့အလုပ်လည်းတို့ကနေဖော်တော်ရဲတော့လုံးဝမလား။လုံးချင်တာလုံးဝမလား။အဲ့လိုမျိုးလို့ဆိုတော့ဟာဒီလိုလည်းပဲလုံးလို့လည်းဘယ်ကောင်းမှတော့ဟာမကောင်းတဲ့အလုပ်လို့လည်းကိုမကောင်းဖြစ်သွားမှာပေါ့ပေါ့။ကောင်းတဲ့အလုပ်လုံးမှလည်းကိုကကောင်းမှာပေါ့ပေါ့။အပြေးလွှားတက်လိုက်တဲ့အခါကျဒီလိုတွက်မိတာကိုဒါလို့ဆိုတော့အပြေးလွှားအဲ့ဒီတက်ချက်ရာမကောင်းတာကိုလည်းပဲမလုပ်ဖြစ်ဘူးကောင်းတာလည်းပဲလက်မလွတ်ဖြစ်ခဲ့ဘူးပေါ့ဗျာနော်ကောင်းတဲ့အလုပ်မရှိဘဲနဲ့ကောင်းတာကိုလည်းလက်မလွတ်ဖြစ်ခဲ့ဘူးမကောင်းတဲ့အလုပ်ရှိတယ်လို့မသိဘဲနဲ့မကောင်းတာလည်းလက်မလွတ်ဖြစ်ခဲ့ဘူးလို့ဆိုတော့ဘာဖြစ်လို့လက်မလွတ်တာတော့မကောင်းတာကိုဘာဖြစ်လို့လက်မလွတ်တာတော့ကောင်းတာလည်းဘာဖြစ်လို့လက်မလွတ်တာတော့ဝေးလိုက်တဲ့အခါကျတော့ဟာဒါလေးကအဆင်ပြေပြေပါတယ်ကောင်းမှုပါတယ်နဲ့ကိုယ်လေးနဲ့ကိုပြန်ပြီးရကြည့်တယ်ကြာ။အော်အကျိုးကဒီမှာဖြစ်တာဟာလို့ကျွတ်တော့တိလာတယ်ပေါ့ဗျာ။ကောင်းတာလုပ်ရင်ကောင်းတဲ့အဖြစ်ကဒီမှာဖြစ်တာဟာ။မကောင်းတာလုပ်ရင်မကောင်းတဲ့အဖြစ်ကဒီမှာဖြစ်တာဟာ။
မကောင်းတာလှုပ်သူစီမှာမကောင်းတဲ့အဖြစ်ဖြစ်ကိုကြံခဲ့တာကောင်းတာလှုပ်သူစီမှာကောင်းတဲ့အဖြစ်ကလည်းဖြစ်ကိုကြံခဲ့တာလို့ဆိုတော့ဒီအဖြစ်ကဘယ်သူမှသိသွားသူမရှိဘူးတုတ်တို့ဘုရားတပါးတည်းပဲသိသွားသူပဲဗျာရှေးခါကလည်းဘယ်သူမှသိသွားခဲ့တဲ့သူမရှိဘူးရနော်ရှေးခါလည်းဘယ်သူမှသိသွားခဲ့သူမရှိဘူးလို့ဆိုရကြဒါလည်းကံွက်ဆရာတော်ဖြစ်တာပေါ့ဘုလိရှေးခါဘုရားတွေဗျာတော်မှုတွေလှုပ်သွားခဲ့လို့တိလို့ပေါ့လို့ပြောခြင်းဆရာကြီးပေါ့နော်အင်းရှေးခါဘုရားတွေဆိုတာလည်းတကယ်ဟုတ်ရလားပေါ့ရှေးခါဘုရားကလည်းတကယ်ဟုတ်ရလားလို့ဆိုတော့သူတို့ဟောဘုဒ္ဓတလေးနဲ့ပြန်ပြီးတော့ဝိပါတော့ပဲရှေးခါဘုရားတွေဆိုတာဥပမာကျွတ်တို့ဘုရားခေါ်တော့ပါဘုရားကျွတ်တို့ဂေါတမဘုရားမပွင့်ခင်တော့ဆိုလို့ရှိရင်တော့သတ္တဗ္ဗဘုရားပွင့်သတ္တဗ္ဗဘုရားကကျွတ်တို့ဂေါတမဘုရားမပွင့်ခင်နှစ်ပေါင်းဘယ်လောက်ကပွင့်တာဟုတ်နော်နှစ်ပေါင်းဘယ်လောက်ကပွင့်တာလို့ဆိုရင်တော့ကျွတ်တို့ဘုရားကသတ္တဗ္ဗဘုရားပွင့်ပြီးနောက်တစ်ဖြူးတစ်ဖြူးနဲ့တတန်းနဲ့ဆုပ်ဆူသွားတဲ့ဆယ်နှစ်တန်းရောက်ဆယ်နှစ်တန်းရောက်ကလည်းနှစ်တေကိုပတိချီအတိချီချီပြီးတော့ကြာပါနော်ကျေနီတန်းလောက်ရောက်သွားပြီဆိုလူတွေကတတန်းလည်းခတ်တူလို့ဆိုတော့ပြောလို့ဆိုရင်တော့တောတဲ့ချက်တွေပေါ့ဗျာနော်တတန်းခွတ်ကြတယ်ဟုတ်ပါတော့ကြောတဲ့ဂျိုးတွေခွတ်ကြတယ်ခွေးတွေကိုက်ကြတယ်အဲ့ဒီလိုပေါ့ဗျာအဲ့ဒီလိုမျိုးတွေကျေနီတန်းရောက်တော့တိတ်ကျန်းသွားပြီနောက်လူတွေတတ်ကြဖြတ်ကြပေါ့နော်အဲ့ဒီကတ်ဆိုးကြီးကြီးကိုသူတို့ဆိုက်တော့တာဟုတ်အဲ့တော့အဲ့ဒီကတ်ဆိုးကြီးကြီးဆိုက်ပြီလို့ဆိုတဲ့အခါကျဟာခုလည်းကဆိုးကြီးထိုက်တာမဟုတ်ဘူးလားလို့တော့မေးခြင်းဆရာကြီးကနော်တကယ်တော့ခုလည်းပဲအဲ့လိုကိုမေးခြင်းဆရာကြီးပဲကဆိုးကြီးထိုက်တာပဲဗျာနော်ဒါပဲလို့ဆယ်နေတန်းကြပါထိုက်ပါဆိုပြီးတော့ပြေးရတာပေါ့ဗျာလက်ထက်ကင်ထားတဲ့ဒုက္ခကိုပဲဒါဆိုရင်ဒါဖြစ်သွားတာလေဗျာနော်ဆယ်နေတန်းရောက်ရင်ပေါ့လေခုလည်းဖြစ်တာပါပဲလက်ထက်ကင်ထားတဲ့ဒုက္ခကနေလို့လုံတနာပြဆိုလုံတနာဖြစ်လာတာမဟုတ်လားလုံတနာကင်ထားရနေပြီးတော့သူမြတ်ကင်ထားရနေပြီးတော့ဟုတ်ကြပါလေသက်တနာဖြစ်ရဆိုသက်တနာကဖြစ်လာတာပဲဗျာနော်အဲ့တော့ဒါလုံရင်းလုံရင်းနဲ့ဖြစ်လာတာမဟုတ်လားအဲ့တော့ဒုက္ခနေဒါဖြစ်တယ်ဆိုတာငါတို့အမေပြောတော့တကယ်ဒုက္ခနေကင်ထိုင်းနေဒါဖြစ်သွားတယ်လို့ပတ်တာလို့ကိုဟုတ်ပါဘူးပေါ့နော်ဒုက္ခတခါလဲဒါလုံလိုက်လို့ဒါဖြစ်သွားတာပေါ့နော်အဲဒုက္ခတင်တော့မရဘူးဟာတန်ကိုတို့အဲကင်မကင်မတန်ကိုလည်းပဲဒီတိုင်းတန်ကြောင်းနိုင်ငံလို့မရဘူးဟာတန်ကိုတခါလဲပြားထားပြီးတွေးထားပြီးတော့ဒါဖြစ်သွားမှကင်ရမှာပဲနဲ့ဒါလို့ဒါလက်ကနေဖြစ်တာပဲမဟုတ်လားအဲ့တော့ပြောမယ်ဆိုရင်တော့ခြေနေတန်းရောက်လို့အဲ့လိုမျိုးလို့တတ်လို့သေကြကြည်ရလို့လူအနေပါကလေးကြံရတော့တယ်လို့အဲတမန်ဆိုတော့ဗောဗျာအဲ့နေပါကြံတဲ့လူကလေးတွေကတခါတည်းသူတို့ကတော့ကြောက်လန့်ပြီးနောက်ဘယ်သူမှတတ်သူဖြတ်သူမရှိတော့သူထွက်လာပြီးတော့သူတို့အချင်းချင်းကလေးနဲ့ညမတာတာနေလည်းနဲ့အဲတဲ့တတ်တန်းနေရှိရှိလာတာတဲ့တယောက်ကတယောက်မတတ်ကြပါဖြတ်ကြတော့ဆိုတော့အဲ့လိုနဲ့အဲဆယ်နှစ်တန်းနေ20တန်း30တန်း40တန်း50တန်းနေ100တန်းနေ200တန်းနေတက်လာ ይ တာနောက်ဆုံးကြ1000တန်း2000တန်း1000တန်း1000တန်း1000တန်း3000တန်း2000တန်းပြောမဆိုတသန်းတန်းနဲ့တန်းတန်းတဂရီကနဂရီတာအာတပဂရီရနပဂရီရမဂရီဘီပဂရီဟုတ်ကြနော်ပဂရီဘီနဟုတလို့ဆိုတော့တဲနဟုတတာနဟုတနဟုတတာနဲ့နဟုတတာပေါ့နော်နောက်ဆုံးပြီတဲ့ခြေတန်းနဲ့တင်ခြေတန်းစီအထီကိုရောက်တာလေဗျလူတတားလေအဲ့လောက်ရှည်လဲဆိုတိတ်ကြသွားပြီအဲတိတ်ကြသွားပြီဆိုတော့အဲ့လောက်အတိခြေရဲ့အတိခြေပေါင်းများစွာကာလကြီးတုန်းကတကယ်ဒီကဘာကြီးရှိနေရဲ့လားဒီကဘာပေါ်မှာလူသူတွေရှိနေရဲ့လားသူတို့မေးရမှာပေါ့နော်တကယ်တော့အခုခေတ်တိတ်ပံဖြာတွေကသူတို့စိတ်ကူးနဲ့ပြောတာမဟုတ်ဘူးသူတို့စိတ်ကူးနဲ့ပြောတာမဟုတ်ဘဲနဲ့သူတို့မြေကြီးတွေတူးကြည့်၊ဆွားကြည့်၊ဖွားကြည့်အကုန်လုံးပေါ့နော်အမျိုးမျိုးလောက်ကြည့်ဟိုအယိုးတွေတွေ့ဒီအရင်တွေတွေ့ဘာအယိုးတွေတွေ့လို့ဆိုရင်တော့ဟုတ်ပြီနော်အော်ရင်းကြီးတွေတွေ့ရတယ်ကနော်ပါတယ်အဲဒိုင်နိုဆောအယိုးကြီးတွေတွေ့ရတယ်သူတို့တက်တန်းကတခါတည်းတိုင်းထွာကြည့်လိုက်တဲ့အခါကျတော့လေနှစ်90ဟုတ်ပြီနော်နှစ်တန်း90အဲနှစ်တန်း100တော့ဟောဒါလိုတွေ့တယ်လို့ဆိုတော့ဩအဲ့ဒီတော့ကလူမရှိသေးပါလားပေါ့နော်လူမရှိသေးတာလည်းမကပဲအခုနွားတွေလူကျွဲတွေတို့တောင်းရှိအောင်မဲ့ပုံရှိဘူးလို့ပြောကြတယ်ပေါ့ဗျာနော်ပြီးတော့ပြောမယ်ဆိုရင်အဲ့ဒီခေတ်ကအဲ့ဒီလိုတတ်တော်တွေတောင်းမရှိဘူးလို့ဆိုတာကိုကျွတ်တို့ရဲ့တကယ်လက်တွေ့သမားတွေကနေပြီးတော့ပြနေပြီပြနေပြီဆိုကြတဲ့ကျွတ်တို့ကတ္တဝဘုရားဘယ်ချိန်ကနေပွင့်လာတော့တာဟာဟုတ်ဘူးဟာလို့တကယ်တော့လို့ဘုဟုတာကြီးကိုသူတို့အဟုတ်လို့ပြီးပြောနေတာလို့
ဘယ်လိုပဲလက်ကြည့်လို့လည်းမသိတာဆိုတော့သူတို့ကတော့စိတ်ကူးနေကြတာလေစိတ်ကူးနေကြတာဆိုတော့မလေးကြာပြီဆိုရင်ကြာပြီဖြစ်ရမှာပေါ့အိမ်မက်မက်တာလို့ပေါ့ဗျာအဲ့တော့သူတို့ကလည်းအိမ်မက်မက်ပြတဲ့ဟာတွေနဲ့သူတို့ကနေပြီးတော့အတီးပြောထားခဲ့ကြတာဗျာနော်အဲ့တော့ကတ္တဝဘုရားကြီးပွင့်နေတဲ့ဟုတ်နော်ကတ္တဝဘုရားကြီးမပွင့်ခင်တော့ကောဏကုံဘုရားကြီးပွင့်နေဟုတ်နော်အဲကကုတဘုရားကြီးပွင့်နေနဲ့သူတို့ဒီကဘာပေါ်မှာကိုဘုရားကြီးရဲ့ရှက်သုံးစုပွင့်နေတယ်သူတို့ဘုရားပါဆို၄စုတယ်ဗျာမဟုတ်တာကွာဒါတွေကလည်းလို့ဘယ်လိုမှအဓိပ္ပာယ်မရှိတဲ့ဟာတွေပဲလို့သူတို့ကဒီလိုသိရတယ်ပေါ့ဗျာနော်ဒီတော့ပြောမယ်ဆိုရင်တော့ကျွတ်တို့ဘုရားရှိခိုးဘာမသိဘူးအဲဒီလိုကိုပြောရတော့ပဲနော်ဘသူမှမသိဘူးကျွတ်တို့ဘုရားရှိရနေပြီးတော့ဒီအသည့်ကိုဘသူမှမသိတာဖြစ်တဲ့အတွက်ကတော့မလီဒါတော့ဖြစ်တယ်တကယ့်ကိုဖက်တဲ့အရာလို့ဒီလိုပြောရမှာပေါ့ဗျာနော်အဲကျွတ်တို့ဘုရားကတော့သူဟာဒုလောကရဲ့လွတ်မြောက်ရာကိုသူတကယ်ချခဲ့တယ်သူတကယ်ချခဲ့တဲ့အခါမှာတော့ကျွတ်တို့ဒီကဘာကြီးရဲ့အနေထားကိုကျွတ်တို့မသိဘူးလို့ဆိုလို့ရှိရင်ပေါ်ရရည်လာကန့်ခွက်ဒါတောက်ရက်နေတာနဲ့ပဲကျွတ်တော့လဲအဲ့ထဲမျောပါသွားပြီးတော့ဘယ်လိုရတ္တိရမယ်ကိုမသိအောင်ဖြစ်သွားပါဗျာနော်အဲလိုမျိုးလို့ဖြစ်တဲ့ခါကြတော့ကျွတ်တို့အခုတရားဓမ္မကိုလိုက်စားကြတယ်ဆိုတဲ့သူတွေကလည်းပဲမလီအဲ့လိုမျိုးတော့မဖြစ်ဖို့ရအတွက်ဘုသူတ္တလေးတော့ရှိနေဖို့လိုတယ်လို့ပြောကြတယ်နော်ဒီဘုသူတ္တဘယ်ရတာလဲလို့ဆိုလို့ရှိရင်ကျွတ်တို့ခုနရရဲ့ဒီဒိဋ္ဌိပြုတ်တယ်လို့ဒိဋ္ဌိဖြုတ်ရမယ်လို့ဆိုတဲ့စကားနားထောင်ရနေပြီးတော့ကိုယ့်ကိုယ်ကောင်းတာဟာအခုလုံလို့အခုကောင်းတာဒိဋ္ဌိပြုတ်လို့အခုလုံလို့အခုကောင်းတာကိုသိတာအခုလုံလို့အခုကောင်းတာကိုသိရင်ကနေပြီးတကလားဒါနောက်ပြန်နေပြန်တွက်လာတာပေါ့နော်နောက်ပြန်နေပြန်တွက်လာတဲ့အခါကျတော့အဲကိုကပြောပစို့ငြိမ်းချမ်းမှုလည်းမြင်လာတယ်ငြိမ်းချမ်းမှုမြင်လာတဲ့အခါကျမှဟာဒီငြိမ်းချမ်းမှုကတကယ်တည်းကတော့လူတွေမြင်ဖို့ရအတွက်တော့ခက်တာပါလားပေါ့ဒီငြိမ်းချမ်းမှုမြင်ဖို့ရအတွက်တာရှိနေတဲ့အရာတွေကအကာအယံတွေကသူ့နဲ့သေးပါလားဖေရှားလို့ကိုမနိုင်နယ်လောက်အောင်ကိုဖုံးနေတာပါလားပေါ့အဲ့ဒါလိုဖြစ်တဲ့အတွက်ကျို့တို့ရဲ့အခုအဲတရားအကျိုးပွဲပေါ့တရားအကျိုးပွဲတရားနာကြတဲ့ပုဂ္ဂိုလ်ဟာလည်းဒီလိုမျိုးလိုအကာအပွဲတွေကိုကျို့တို့ဖေရှားနိုင်ကြပါစေလို့ဒီလိုပြောရမှာပေါ့ဗျာနော်အဲ့တော့အဲ့ဒါလို့ဖေရှားနိုင်မှလဲခိုက်ပါဗျာနော်အဲ့ဒါလို့မဖေရှားနိုင်ဘူးလို့ဆိုလို့ရှိရဲ့အဲပြောမစင်ကတော့ကျို့တို့ဟာရှေ့ကတခါတဲ့အဲဒုဖျားမဟုတ်ရှိခင်တော့လည်းတိတဲ့သူတွေရှိတာပဲရှိတာပဲနဲ့ဆိုရင်တော့အဲအဲ့ဒါတော့ပဲလိုက်သွားတာနဲ့ဘာမှမတိတာဖြစ်တော့မှာပေါ့နော်အဲ့တော့ပြောမစင်တော့ရှေ့ဘွားတွေနောက်ဘွားတွေကျို့တို့ဖျားကတော့ဘာပြောလို့ဆိုငါမပြောဘူးအဲ့ဒီစကားမျိုးငါမပြောဘူးနဲ့ပြောခဲ့တယ်ဗျာတကယ်ပြပြသားသားပြောခဲ့တာဗျာတိတက်လာတဲ့ခါကျမှပြပြသားသားပြောတာလေကဒီနေရာလေးတွေပြောတာမဟုတ်နေရာတိုင်းကိုပြောသွားတာမသိခင်တော့ဘယ်နေရာမှကိုပြောတာမရှိဘူးလို့ထင်တာညာနော်သူ့ပြပြသားသားပြောတဲ့နေရာတောက်မှကျွတ်တော့တွေ့အောင်တော်ရှာယူရတယ်လို့ပြောကြတယ်နော်ပြပြသားသားပြောတယ်လို့ဆိုတဲ့နေရာလေးကလည်းပဲအဲ့ဒီတော့တွေ့တာဆိုရင်အခုနှစ်ချယ်ကျော်လောက်တွေ့တာဗျာအဲအခုကြတော့အကုန်လုံးတွေ့တာဘုရားဟောထားတဲ့တရားမှန်များအကုန်လုံးပဲလို့အဲ့လိုကိုတွေ့တာဗျာဥပမာမင်္ဂလာတုတ်တာမင်္ဂလာတုတ်တာလဲရှင်းဝါနောက်ဝါမပါဘူးရှင်းဝါနောက်ဝါမပါဘူးလို့ဆိုတဲ့အကြောင်းကိုဘယ်လိုလုပ်သိရသလုံးလို့ဆိုလို့ရှိရင်မင်္ဂလာတုတ်တာနဲ့မှဒီမိုက်ကိုမမီဝဲလို့ရှိရင်မျက်စုံမင်္ဂလာဖြစ်တယ်လို့ပြောတာပဲဘယ်မှာတခါလဲရှင်းဝါနောက်ဝါပါလို့လဲနောက်ဝါကြမှာဒါမျက်စုံမင်္ဂလာဖြစ်မှာလို့လဲမပြောပါဘူးဗျာနော်အဲ့လိုပဲဒီမေတ္တာတုတ်တာလဲဒီတိုင်းပဲဗျာနော်တကယ်လို့သာကိုကနေပြီးဒီကလာလူသူတွေနဲ့မျှတအောင်နေတယ်ဆိုရင်ဟုတ်နော်အဲလူသူတွေသူရဲ့ကုညီသားရှိရဲ့ကုညီလိုက်တယ်အဲလူတွေပေါ်မှာဖြောင်းဖြောင်းပေါ်မှာပြောစရာဆိုစရာရှိလဲပြောလိုက်ဆိုလိုက်တယ်လူတွေပေါ်မှာအဲသူလူစားသူအစောစတာဆိုသူတို့ပြောဆိုစကားကိုလည်းပဲသိကျင်ပြီးဒီကလာတခါလေလက်ခံနားထောင်ကြားကိုနားထောင်လိုက်တယ်အစရှိပြီဒီမေတ္တာတွေပွားလိုက်လို့ရှိရင်ဒီလူတွေနဲ့ကတော့တပေါင်းနဲ့ဖြစ်သွားမှာပဲမဟုတ်လားတပေါင်းနဲ့ဖြစ်သွားပြီဆိုရင်ဒီလူတွေเนี่ยတော့တသားနဲ့ဖြစ်သွားပြီလို့ဆိုတဲ့အခါကျတော့အကျိုးကဒီမှာတွေပဲဖြစ်နေပြီလေဆိုလို့ဆိုရင်ဒီလူတွေเนี่ยတသားနဲ့ဖြစ်လို့ရှိရင်သူ့မှာဘာအနောက်အချက်မှမရှိတော့ဘူးလို့ဆိုတော့သူကလွတ်လပ်ငြိမ်းချမ်းရာဒီကိုအတွေးခေါ်ကအကာအဆီးမရှိပဲနဲ့ရောက်တော့မှာမဟုတ်လားဟုတ်မေတ္တာတုတ်တာလည်းနောက်ဝမပါပါဘူးဝိကလတုတ်တာလည်းနောက်ဝမပါပါဘူးအဲပရိသတ်ဝိပါဒတုတ်တာလည်းနောက်ဝမပါပါဘူးဟုတ်တော့ဓမ္မစကားပုဝတ္တနာတုတ်တာလည်းနောက်ဘဝမှာပါပါဘူးဒါကျိုးကိုတည်တဲ့တုတ်တန်လေးပြတ်ထက်ပေါ်လာတာရွတ်ပြတာပါတုတ်တန်တိုင်းတုတ်တန်တိုင်းနောက်ဘဝမှာပါဘူးဗျာဟုတ်ပါတော့
အဲ့လောက်သုဒ္ဓံတိုင်းသုဒ္ဓံတိုင်းနဝမပါပဲနဲ့ဟိုသူတို့အဖေနဝရေကြီးပြောနေကြတယ်ဆိုတော့အဟောစရာမကောင်းဘူးလားဗျာနော်အာမဲလာပါလားဟာလို့သုဒ္ဓဘာသာလောကအမောင်းတုံးကြီးကိုဖြစ်သွားတာပဲလို့ဆိုတာမျိုးလို့သိရတာပေါ့ဗျာအဲ့တော့ကျုပ်ရဲ့ဟောဒီတရားဓမ္မအနေနောက်ပြန်သိလာတယ်လို့ပြောကြတယ်နောက်ပြန်သိတယ်ဆိုတာကတော့တရားဓမ္မအတိရနေပြီးတော့ဘယ်ဟာတော့မဟုတ်ဘူးဟာဖယ်ရှားလိုက်ဘယ်ဟာလဲမဟုတ်ဘူးဟာဆိုပြီးတော့မဟုတ်တဲ့အရာတွေကိုဒါတုဒ္ဒဖြစ်နေဖယ်ရှားလိုက်တော့တာပေါ့ဗျာအဲ့ဒါလို့ဖယ်ရှားနိုင်လာတဲ့အခါကျမှကျုပ်လည်းပဲစစ်စစ်ရဲ့ပညာဆိုမူလရန်တောင်တင်မှုတာမဟုတ်ပါဘူးဗျာကျုပ်တို့နော်မူလရန်ပညာတောင်မူလရန်ကျောင်းတောင်ကျုပ်တို့မတက်ခဲ့ရဘူးပါဘူးလို့ဒီလိုပြောရမှာပေါ့နော်ဘာပညာမှမတင်ဘူးပါဘူး။ဘာပညာမှမတင်ဘူးပဲလို့ကျွတ်တော့အခုတရားဓမ္မကနေပြီးတော့နောက်ပြန်သွားလိုက်တာဆိုတဲ့ခါကြတော့နောက်ပြန်သွားလိုက်တော့ဘာဖြစ်လာလို့ဖြစ်တော့ဟာတကယ်တော့ရေးချမ်းနယ်ဆိုတာဟာလူနဲ့လူချင်းရဲ့ဆက်ဆံရေးရဲ့မျှတမှုပြီးထောက်တာပေါ်မှာမှီပြီးမျှတတော့သွားလို့မို့တယောက်ကိုတယောက်ကတော့ချစ်လည်းမချစ်တော့ဘူး။မျှတတာဟုတ်သူကကိုချစ်တာမဟုတ်ဘူး။မုန်းလည်းမမုန်းတော့ဘူး။မျှတတာဟုတ်哦ตัวละกูမြတ်တာနဲ့မြတ်တာမှုနဲ့ဆက်ဆံနေကိုယ်လည်းသူ့မြတ်တာမှုနဲ့ဆက်ဆံနေဆိုတော့လူတယောက်နဲ့တယောက်ကတော့ရောသွားတော့တာပေါ့နော်။ဩရောသွားပြီလို့ဆိုရင်တော့ဒါဆိုရင်တော့ငြိမ်းချမ်းသွားပြီပေါ့လို့။ငြိမ်းချမ်းရဲ့အနေအထိပဲကိုတို့တို့ကနေနည်းနည်းသိလာရအနေပြီးတော့ဒါကိုတေုပ်ပြန်ပြီးတော့ငြိမ်းချမ်းခံရတဲ့အရာတွေကိုတေုပ်ခေါ်ကြည့်လိုက်တဲ့အခါကျတော့ဟာလူလောကကြီးရဲ့ဒါအနေထားကမှားနေတာပဲပေါ့နော်လူလောကကြီးနောက်ဘဝလာတယ်လို့ဘာတွေလို့ပေါ့နော်ဘုရားသခင်ကဖန်ဆင်းတာခံရတယ်လို့အမျိုးမျိုးပြောဆိုပြီးတော့လူချင်းလူချက်ဆက်ကြတယ်ဆက်ဆက်ကြတော့ကိုအကျိုးကိုအများကြီးတည်ဖို့တဲ့လူတွေကချစ်တယ်ဗျာကိုအကျိုးကိုပြည့်စည်အောင်အများကြီးလုပ်တယ်ဆိုရင်ကိုကမုန်းတယ်ဗျာဟောချစ်တယ်ဆိုရင်ချစ်တဲ့အတိုင်းတုံ့ပြန်တယ်ဗျာအမုန်းတယ်ဆိုလဲမုန်းတဲ့အတိုင်းတုံ့ပြန်တယ်ဗျာဟုတ်ပေနော်အဲ့လိုတုံ့ပြန်ရာကနေပြီးတော့ချစ်စရာကုန်သွားပြီသူကလည်းတုံ့ပြန်စရာကုန်သွားပြီတဲ့သူတုတ်ပြန်နေတဲ့ကကို့မချစ်တော့ဘူး။ဟောအဲ့လိုဖြစ်လို့ရှိရင်သူတုတ်ပြန်နေတဲ့ကကို့မချစ်တော့ဘူးဆိုရင်ငါချစ်နေတဲ့သူကငါမချစ်တော့ဘူးဆိုလို့ရှိရင်တော့ငါသူ့လည်းပဲမချစ်တော့ဘူးခါနဲ့ဟောမဟုတ်ပြန်ရောဗျာဒါ။ဒီတော့ပြောလို့ဆိုရင်လောကကြီးကမငြိမ်းမချမ်းနေဖြစ်တော့တာမဟုတ်လား။အဲ့တော့ဒီလူမှုအဖြစ်ရဲ့လက်တွေ့ဖြစ်ရကိုဝေစားနိုင်မှကြိုက်မှာပေါ့နော်။ဒါလို့ဆိုတော့ဩတရားကဘာလဲလို့မေးလိုက်တဲ့အခါကျတရားကိုတခါပြန်ပြီးတော့ဒီဥပ္ပဝပြန်တာပေါ့နော်တရားဆိုတာခုနကပြောခဲ့တဲ့ငြိမ်းချမ်းဖို့ရံအတွက်ကျင့်ရတဲ့တရားကိုတရားပြောတာပါဗျာငြိမ်းချမ်းဖို့ရံအတွက်ကျင့်ရတဲ့တရားကဘာမို့လဲလို့မေးလိုက်ရင်အရိယမဂ်ကတရားပေါ့နော်ဒီအရိယမဂ်ကတရားကဘာမို့လဲအရိယမဂ်ကတရားထဲမှာသီလတွေပါတာဟုတ်ဗျာဘာသာကမ္မတာအာဇီဝလို့ဆိုတဲ့ဟာကြတော့တမအောင်လို့ရှင်ဒါတရားပဲမဟုတ်လားဒါပြောလို့ရှင်တော့ငြိမ်းချမ်းချောင်းပဲပေါ့ဗျာဘာသာလဲတမမယ်ဆိုရင်ကမ္မန္တလည်းတမာပဲဆိုရင်အာဇီဝလည်းတမာပဲဆိုလို့ရှိရင်ဒီသူကတော့ငြိမ်းချမ်းချောင်းပဲဟာဝါစာကမ္မန္တအာဇီဝလေးတမာရာနဲ့ပဲသူကငြိမ်းချရောလားလို့ထင်တော့တမာလာရင်ဝါစာတွေလည်းတမာလာတယ်ကမ္မန္တတွေဖြစ်တဲ့အလုပ်တွေလည်းတမာလာတယ်အာဇီဝတွေဖြစ်တဲ့သူ့ရဲ့အသက်မွေးအသက်ရှင်တာနေထိုင်မှုကလည်းပဲတမာနေတယ်ဆိုရင်သူဘာဖြစ်မှာလဲထင်တော့အော်မတမာရာရဲ့အဖြစ်တွေသူမြင်ပါပေါ့နော်ဘလို့ဆိုတမားနေတဲ့သူကမတမာတာကိုမြင်နေပြနော်အရက်တောက်တဲ့သူကအရက်တောက်တာရဲ့အပြစ်မမြင်ပေမဲ့လို့အရက်မတောက်တဲ့သူကတော့အရက်တောက်တာကိုအပြစ်မြင်နေပြနော်အဲဒါလိုပဲတခါတည်းကာမတွေဟူကျူးဒီကျူးနဲ့လှုပ်တဲ့သူကသူကျူးတာကိုကောင်းတယ်လို့မြင်တာမဟုတ်လားမကောင်းဘူးလို့မမြင်ဘူးအဲမကျူးတဲ့သူကတော့အာဒီသူဖိုးလိုက်တာကွာဟာမကြလိုက်တာကွာနဲ့အပြစ်မြင်တာပေါ့နော်အဲ့တော့တမားတဲ့အပြောအပြုအနေတွေကိုရှင်းမှများရင်မတမာတဲ့အပြစ်အနာစာတွေသူမြင်တာပေါ့နော်မတမာတဲ့အပြစ်အနာစာတွေမြင်တာကငင်းနေမြင်တာဆိုရင်တော့လည်းပဲမပွားနိုင်ဘူးဗျာနော်ငင်းနေမြင်တာဆိုမပွားနိုင်ဘူးဆိုရင်တော့မြင်တာကများလာပြီလို့ဆိုရင်တော့သူကနေပြီးတော့ဒီထက်တည်းမှဇံဝင်တော့တာဗျာနော်ဇံဝင်နေဆိုတာဘာလို့ဇံဝင်တာလဲလို့ဆိုလို့ရှိရင်အဲ့ဒီမတမာတဲ့ဒီအလုပ်တွေရဲ့ထိုးရတဲ့အဖြစ်တွေဟာအတော်မကောင်းပါလားလို့ဆိုတဲ့အကြောင်းကိုတွေးလိုက်မြင်လိုက်တွေးလိုက်မြင်လိုက်ပေါ့ဗျာ။ဒါကြီးကအဲ့ဒီအမြင်တွေကအတော်တန်းလာပြီလို့ဆိုတဲ့အခါကျဟောသူဘာလုပ်ပါလဲလို့ဆိုလို့ရှိရင်ဒီအမြင်တွေကနေပြီးတော့နောက်ထပ်အရင်ချင်းတစ်ခုထွက်လာကြအောင်ပါဗျာ။ဒီအမြင်တွေကိုမြင်လိုက်လို့ရှိရင်မြင်တာပေါ်မှာပြီးပြီးတော့သူကအဲ့ဒါတွေကများလာပြီဆိုရင်တော့အရင်ချင်းတစ်ခုထွက်လာမယ်။အဲ့ထွက်လာတဲ့အရင်ချင်းကဘာဖြစ်လာမလဲဆိုရင်
သူကိုယ်ပိုင်အသိဖြစ်လာမယ်ဘသူတင်နာမှမဟုတ်ဘူးသူထိုးထွင်းပြီးသိတာမသိတဲ့ဟာတစ်ခုကငါကရှိနေတာငါကတော့ဒီထိုးရတဲ့ခရားတွေဟာဘယ်လိုထိုးရတယ်ဆိုတဲ့အမြင်မျိုးသူ့မှာသူယူယူကြည့်တဲ့အတွက်တကယ်အဖြစ်ကလေးတွေပေါ့ဗျာအဲငါခိုးတော့ငါဘယ်လိုအဖြစ်ရှိခဲ့တာအဲဒါလိန်တော့ငါဘယ်လိုအဖြစ်ရှိခဲ့တာအဲဒီလိုမျိုးလို့သူ့လိန်တော့အဖြစ်ခိုးတော့အဖြစ်ကိုတော့သူဖောဖောကြည့်နေရတာပေါ့နော်ဖောဖောကြည့်နေတာကိုတော့ဇောင်းဝင်တယ်လို့ခေါ်တာပေါ့နော်အဲ့ဖောဖောကြည့်တာတွေကများတဲ့ကကြဖောမနေရတော့ဘယ်နည်းကြည့်တယ်လို့ဖြစ်လာမြင်တယ်လို့ဖြစ်လာအဲ့ဒီလိုမြင်တယ်လို့ဖြစ်လာတဲ့အခါကျတော့ဟိုဒါဘာကြောင့်ဖြစ်တာလဲလို့ဆိုရယ်သူကပြန်တွေးလာတော့ပြန်တွေးလာတဲ့ခါကျဩဒါငါသူ့မမောလို့ဖြစ်တာလို့ဩမမောလို့ဖြစ်တာဆိုရင်ဟုတ်ပြီမမောလို့လောက်တာကြီးရတော့မမောတာကြီးကဟုတ်မှမဟုတ်ပဲမဟုတ်ဖဲနဲ့ငါလှုပ်လိုက်ပြီဆိုလှုပ်တဲ့အတွက်ဘာဖြစ်မှာတော့ဟာဆိုအနာဂတ်ကိုလည်းသူကထက်ကြည့်ပြန်ပြီကထက်ကြည့်တဲ့ခါကျအာမဟုတ်ပါတော့မဟုတ်တာကြီးဖြစ်တာပေါ့ပေါ့ခိုးတဲ့အတွက်တခိုးဖြစ်တာပေါ့လိန်တဲ့အတွက်လူလိန်ဖြစ်တာပေါ့နဲ့ဟောသူကနေအဲ့လိုကြည့်ပါအဲ့လိုမျိုးလို့ကိုယ်ပိုင်အသိဟာကိုယ်ကိုယ်မေရလည်းတင်မပေးဘူးကိုယ်ဖေရလည်းတင်မပေးဘူးကိုယ်ဆရာသမားလည်းတင်မပေးဘူးဘသူကတင်ပေးလဲပဲကြားတာရှိမှာပဲဒီမှာတော့မယုံပါဘူးဗျာနော်သူကိုယ်တိုင်ကနေပြီးတော့ဒီအပြစ်တွေကိုဇံပွားပြီးကြည့်ပါများရင်တော့ဒီဇံပွားတာကဇံဝင်စားတာကနေပြီးတော့အပြင်ပေါက်လာတာဆိုတဲ့အကြောင်းပေးညာဘာပေါက်တာလို့ဆိုသူ့အကြောင်းပေါက်ပြီလာသူ့အကျိုးလည်းပြီလာတာဗျအဲ့လိုမျိုးလို့ပြီလာပြီလို့ဆိုရင်ကတော့သူကအဲ့ဓာရီပေါ်မှာအာတာကုံတော့ပါငါဒီခိုးရတာတော့ဖြစ်ဘလို့ကျင်တော့ပါဘူးဒီလိုလေရတာဖြစ်လှုပ်ကျင်တော့ပါဘူးလို့ဆိုရက်လှုပ်ကျင်တဲ့အာတာကုံသွားတာသူ့ဘယ်လိုပြောရလို့ဆိုတော့အာတဝက်ခရလို့ပြောတော့ဟောပေးညာသုံးခုပြောင်းပေးညာပေါက်ပြီလို့ဆိုရင်တော့ဒီသူကတော့ခိုးလာလွတ်မြောက်သွားပြီဗျလေနာလွတ်မြောက်သွားပြီလို့ဒီလိုပြောကြသဘောဗျာနော်ဒီတော့ပြောပဲဆိုရင်ကျင့်နေကျင့်နေဆိုတာမလီဒီဒီလာလေးကြည့်ရတာပဲဗျာဟုတ်တော့ဒီဒီလာလေးကြည့်ရတာဒီဒီလာလေးကိုဒိဋ္ဌိကြီးတဲ့တော့သွားမကျင့်နဲ့ဒိဋ္ဌိနဲ့ကျင့်နေဆိုတာဒါတခါတဲ့တော့ဘဝနတ်ပြည်ရောက်ဖို့အတွက်ကျင့်တာအဲနောက်ဘဝအပေမလားဖို့အတွက်ကျင့်တာဆိုတာဒိဋ္ဌိကြီးနဲ့ကျင့်တာမဟုတ်လားဗျာအဲဒိဋ္ဌိကဘာဒိဋ္ဌိလို့ဖြစ်တယ်နောက်ဘဝဖြစ်တယ်ဆိုတဲ့ဒိဋ္ဌိပေါ့နော်အော်အဲ့ဒီမိစ္ဆာလေးကြီးနဲ့ကျင့်လို့ရတော့ကျင့်တယ်မင်းဒီကိုယ်လုံးပေးပြီးတော့ကျင့်ဘယ်တော့မှရှေ့မတိုးဘူးညနော်ဘာဖြစ်လို့လဲဆိုတော့ तू ကအကျင့်မှားရဲ့အဖြစ်ကို तू သိအောင်ကျင့်တာမှမဟုတ်ပဲ तू ကျင့်တာကတော့ဘဝကောင်းကျိုးဖြစ်ခြင်းလုံးလို့ကျင့်နေတာဟုတ်ကဲ့နော်အဲအဲ့လိုဆိုတော့ तू မသိတာအတွက်ကျင့်နေတာဖြစ်တဲ့အတွက်ဘယ်တော့မှ तू ဒီလားဒစလေးတော့အစထွက်ပြီးတက်မလာဘူးညအော်ဒီဒီလားကလေးပဲကျွတ်တော့နေပြီးတော့ไอ้ปี่ๆๆจุตัวจิตตามเลยสวยงาเหรออ๋อนายอ่ะเดี๋ยวลูกกูจ๋าတော့ไม่ก้าวหน้าบาล่ะลูกถั่วยะปีนล่ะเหรอปีนล่ะดีมีนาแล้วแหละตู้เนี่ยอติแท้มาเลยชินตันပြီးတော့ဖြစ်နေခါကြဟောတောင်းဝင်သားล่ะพี่တောင်းသားล่ะလို့ရှင်ก็တော့คุณน่ะပြောกระเดอติแล้วตู้มีนล่ะတော့มาอนาคตแล้วตู้มีนล่ะတော့มาอนาคตဆိုတာดีลูกไม่ရှိได้นอกอนาคตကိုပြောတာမဟုတ်ဘူးถ้าลุบี้นอกဖြစ်တယ်ဟာอนาคตอติဆိုတာแล้วแหละดีลูกไม่มวยกันတော့อ่ะဟုတ်အတိတ်လို့ပြောတာမဟုတ်ဘူးဒီအလုတ်ကိုမလုတ်ခင်ကဟာကိုအတိတ်လို့ပြောတာပေါ့ဗျအတိတ်လည်းမြင်လာဒီအလုတ်ရဲ့အတိတ်လည်းမြင်လာပြီဒီအလုတ်ရဲ့ဒီဖြားကဒီအလုတ်ရဲ့ဒီဖြစ်ရဖြစ်တယ်အနာကလည်းမြင်လာပြီလို့ပြောကြဆိုတော့အဲဒီလိုမြင်လာပြီလို့ဆိုတဲ့ခါကျဟာဘာကြီးကမဟုတ်တဲ့ဟာကြီးပဲအကြီးချင်းမြင်လာတာဟုတ်ဗျအကြီးချင်းဘယ်လိုမြင်လာဆိုဓာတ်ရအရှုံးကြီးပဲဒါမပြတ်ဘူးပဲရှုံးနေတော့မြတ်တယ်လို့ဆိုတာအကြီးချင်းနေတော့လောကကြီးမှာအခြေအနေတွေကိုအဲတခါတည်းတိထောက်လိုက်လို့ရှိရအချင်းညာတွေဖြစ်ဖြစ်လာတယ်ဗျဒီအချင်းညာတွေကိုအထက်ထဝေဖန်ပြီးကြည့်လိုက်လို့ရှိရဒီအချင်းတွေဖြစ်လာတယ်ဗျဥပမာဒီမြေကြီးကြီးကိုပဲကျွတ်ကမြေကြီးအတိုင်းမထားပဲနဲ့မြေကြီးတွေကိုစုပုတ်ပြီးတခါလာအုတ်ခဲလောက်လိုက်မယ်ဆိုရင်သူကမြေကြီးမဟုတ်တော့အုတ်ခဲဖြစ်သွားတာဗျနော်အုတ်ခဲဖြစ်သွားရင်အုတ်ခဲကြီးချင်းကမြေကြီးတဲ့သာသားကြီးကနော်အုတ်ခဲလောက်ပဲရှိတဲ့မြေကြီးကိုရောင်းကြည့်ပါနော်ဘယ်လောက်ရပါလဲနော်အုတ်ခဲတစ်လုံးဆိုရင်တော့ကြရတော့150တရ150တို့ဆိုရတော့မှာနော်ကြက်ဒီအုတ်ခဲကိုပဲကျွတ်တော့နေပဲအုတ်တက်ကြီးတိုင်းခြောက်လိုက်ပြီဟုတ်ပါနော်အဲဒီအုတ်ခဲအဲဒီအုတ်တက်ကြီးခြောက်လို့ကုံနဲ့အုတ်ပုံကြီးကိုရောင်းကြည့်ပါဝဲကြည့်ပါတော့ပါမကြဘူးပေါ့နော်ဒီတိုင်ကြီးကြရင်တော့ဟောမြားကြီးသေးတယ်ကတော့တန်သားတော့မှာတော့မဟုတ်လားဒီတော့ပြောပဲဆိုရင်တော့အကြီးချင်းဆိုတာကတကယ်ကိုလူကလည်းပဲအကြီးချင်းကြည့်ကြတာဗျဟုတ်နော်အခြေအနေကိုကြည့်ရမှာမဟုတ်ဘူး
အချင်းရာကိုကြည့်တာလည်းမဟုတ်ဘူးလို့ဒီလိုပြောမှာနော်အချင်းရာကိုမကြည့်ဘူးဒီအချင်းရာကနေပြီးတော့ထွက်ပေါ်လာတဲ့အရင်ချင်းကိုပြတော့ကြည့်တာပေါ့နော်လူလည်းဒီတိုင်းကြည့်တာပါပဲကိုသားကိုသမီးဖြစ်အောင်ကိုမိကိုဖဖြစ်အောင်ကိုကနေပြီးတော့ချစ်တယ်လို့ဆိုတာဘာချစ်တာလို့မေးရဲ့အရင်ချင်းချစ်တာအရင်ချင်းချစ်တာဆိုရင်အမလေးကိုသားမို့ချစ်တာဆိုတော့အချင်းနေချစ်တာမျိုးအင်းအချင်းရာချစ်တာမျိုးကြီးပေါ့နော်ကိုမိဘမို့ကိုကချစ်တယ်လို့ဆိုတာလည်းပဲရောပစင်တော့အချင်းရာချစ်တာမျိုးကြီးပေါ့ဘာလို့ဆိုကို့မွေးပေးတဲ့အချင်းရာရှိတဲ့သူဟုတ်ဗျာကို့မိပါနော်ကိုသားသမီးကလည်းကိုကမွေးထားခါတဲ့သူဟုတ်ဗျာနော်ဒီချင်းရာကိုကြည့်ပြီးကျွတ်တန်းနေချစ်တာလို့ထင်းနေကြတယ်ဗျာအဲ့လောက်တင်ပဲရက်နေကြလို့ပေါ့တကယ်တော့အဲ့လောက်မကဘူးတကယ်လို့လားဒီသားလေးဆိုးကြည့်ဟုတ်လားကြည့်ကံလုပ်ကြည့်အဖေတို့တခါတည်းဓာတ်နဲ့ခုတ်လို့လုပ်ကြည့်ဟုတ်နော်အဲဓာတ်နဲ့ခုတ်တတ်ကြည့်ဟုတ်တယ်လို့ဆိုရင်တော့ဒီသူကိုကျွတ်တော့နေချစ်လို့ရပါတော့လားဗျာနော်မရဘူးသူ့အီချစ်ကမဟုတ်တော့ဘူးဆိုရင်ဟုတ်နော်ตาตาအီချစ်မဟုတ်တော့ဘူးဆိုရင်အဖေကလည်းအဖေအီချစ်မဟုတ်တော့ဘူးဆိုရင်ကျွတ်တော့နေပြီးတော့ตาလူရောအဖေလူရောကျွတ်တော့မချစ်နိုင်တော့ဘူးပေါ့ဗျာနော်မုန်းတာလဲဒီတိုင်းပဲ तू မုန်းတော့တဲ့အီချစ်မျိုးသူ့ဒီရှိနေလို့ဘလို့ဟုတ်နော်အချိန်နေ့ရမုန်းတာမဟုတ်ဘူးလို့ဒီလိုပြောရမှာပေါ့နော်ဥပပြည်သူကနေပြီးတော့စစ်ကောင်စီကိုမုန်းတယ်ဆိုတော့ဗျာနော်အဲရွာတွေလည်းမိနေမချို့ဘူးလူတွေလည်းမတတ်ဘူးဆိုရဲပြီးတော့ဒီလောက်မုန်းမှာမဟုတ်ဘူးဗျာနော်အဲရွာတွေလည်းမိနေချို့တယ်တဲ့ဆိုင်လူတွေလည်းတတ်တယ်တဲ့ဗတိတွေလည်းကျင့်နေတယ်ဆိုတဲ့ခါကျတော့ဩပြည်သူတွေကကွာပြည်သူဘက်ကနေတော့မခံနိုင်ဘူးဖြစ်လာတာမဟုတ်လားမုန်းကုန်ကြပါဗျာနော်အဲ့တော့ဆိုလိုတာကတော့အကြီးချင်းကိုကျုပ်ကကြည့်တာဗျာနော်သူတို့စစ်တပ်ဆိုတဲ့အချင်းရာကိုကျုပ်ကနေမုန်းတာမဟုတ်ဘူးဗျာနော်သူတို့ရဲ့လုံရက်ကိုကျုပ်ကနေတော့မုန်းတာလို့သူပြောကြပါဆိုနော်သူတို့ကလည်းပဲ PDF ဆိုတဲ့ဟာကိုဒီလိုပြောမှာပဲเนาะအတို့စစ်တပ်ကိုလာနှောက်ယှက်နေလို့သူတို့ကလည်းသူတို့ PDF တွေပဲဖြစ်နေပြီတို့လာမတိုက်ဘူးသူတို့သူတို့လည်းမတိုက်ပါဘူးတဲ့ပြောရင်ပြောမှာပေါ့เนาะသူကတော့အကြီးချင်းကြည့်ပြီးတော့ပဲလုံးကြတာဆက်ဆံကြတာလည်းအကြီးချင်းနဲ့ပဲဆက်ဆံကြတာဒါပေမဲ့အကြီးချင်းကိုတိတ်မကြည့်တတ်ကြဘူးဗျာလူတွေကလည်းပေါ့ဗျာเนาะအဲ့တော့အချင်းရာဝဲကျွတ်တော့မြင်းမြင်ပြီးတော့ပေါ့เนาะကျွတ်တော့အားတယ်ဆိုရင်အားတဲ့လူကအချင်းရာပဲကြည့်တာပဲဗျာဥပမာတစ်ခုပဲလူတယောက်ကခုံးတစ်လုံးဝယ်မယ်ဆိုရင်အာဖုံးပြောလို့ရတယ်ပြောလို့ရပြီးတာပဲပြောလို့ရတာဝယ်ပေါ့ပြောပြီးနောက်ဘလောက်ပဲကြာကြာတော့မခံဘူးပေါ့ဗျာနော်ဟောပြတ်သွားမှာပေါ့နော်တကယ်တော့ဖုံးကြီးချင်းပေါ်မှာမှီပြီးဒီကလာဖုံးရလိုက်တာဘုရားရှိမှာမဟုတ်လားအဲ့လိုဆိုတဲ့အခါကျတော့အကြီးချင်းဆိုတာသူကဘလောက်အသုံးခံမယ်ဘလောက်ခါတဲ့သုံးတွေကိုလည်းပဲတဲ့တယ်သတ်ရှိပြအဲ့လိုမျိုးလို့ထက်တန်တဲ့အကြီးချင်းတွေရှိလာတဲ့ဟိုကဘုဒ္ဓံတာပဲမဟုတ်လားဗျာအဲ့လိုတန်ဖိုးဆိုတာအကြီးချင်းနဲ့ဆုံးပြတာလူကအကြီးချင်းနဲ့ပဲကြည်တာလူတွေမကပါဘူးအကောင်မလောင်နေလဲဒီလိုပဲကြည်ကြပါပါသူတို့အတိနဲ့သူတို့ပေါ့ဗျာပြီးတော့ပြောပြစေကျုပ်တို့ကလည်းပဲဟာတို့အကြီးချင်းကိုအတိအောင်လို့ရသမားပဲဟာလို့သူတို့ပြောရမှာပေါ့ဗျာနော်ကျုပ်တို့ကတိလဆောက်တည်ပါပြီလေတိလရဲ့အကြီးချင်းမဟုတ်တာကနောက်ဘဝကောင်းကျိုးဖြစ်တာမဟုတ်ဘူးဟုတ်ဘူးနော်တိလကနောက်ဘဝကောင်းကျိုးဖြစ်ဖို့အတွက်မဟုတ်ဘူးမဟုတ်ပေမဲ့လို့လေနောက်ဘဝကိုပြောတဲ့သူကလည်းမသိဘူးပြောခံရတဲ့ကိုကလည်းမသိဘူးလို့ဆိုရကြနောက်ဘဝကောင်းကျိုးဖြစ်ဖို့အတွက်ပဲဒီတိလကိုလုံအောင်လုပ်ရလို့ကြာပြတော့ဒီတိလလုံအောင်လုပ်တော့တာပေါ့နော်အဲ့ဒါလူအပဲဗျာနော်အဲလူအဆိုတဲ့အခါကျတော့ဘာမှသူအကြီးချင်းမသိပဲနဲ့လုပ်တာဖြစ်နေတဲ့အတွက်သူကောင်းပါမလားဗျာနော်ကောင်းဘူးခုနကတော့ဟိုးအိုအနာကိုကျွတ်တော့နေပြီးတော့စကားပြောလို့ရတာပဲဆိုပြီးကလာကျွတ်တော့နေပြီးတံပိုးထားသလိုဖြစ်နေမှာပေါ့နော်အခုလည်းပဲတိလဆိုတဲ့အရာတကယ်တော့ကောင်းတဲ့အရာပဲနော်။ကောင်းတဲ့အရာဖြစ်ပြီမလို့လည်းပဲ။သူတို့ကောင်းတဲ့အရာဖြစ်တဲ့အကြောင်းကိုမိစ္ဆာဒိဋ္ဌိလို့ဆိုတဲ့အမြင်မှားကြီးကဖုံးကွယ်ထားတာ။အဲ့လိုဖုံးကွယ်ထားတဲ့အတွက်အဲ့ဒါကြီးကိုဘယ်လိုပြောရမလဲဆိုရင်တော့သူလည်းပဲဒါဆိုးတဲ့အရာကြီးပဲလို့ဒီလိုပြောကြပါလို့ဗျာနော်။အဲ့ဒါမျိုးရှိနေပြီဆိုရင်တော့လူအဖြစ်ဘယ်မှမလင်းတော့ဘူးလို့ပြောရမလို့ပဲဗျာနော်။အီချင်းကိုမသိနိုင်တော့ဘူးပေါ့ဗျာနော်။အဲအဲ့လိုမျိုးလို့မသိနိုင်တာဖြစ်တဲ့အတွက်ဒီလိုမျိုးတရားတွေကျွတ်တော့နေပြီးတော့ထေရှားရမှာပေါ့နော်အဲ့တော့ကျွတ်တော့ဒါကြောင့်မိစ္ဆာဒိဋ္ဌိထေရှားရမယ်မိစ္ဆာဒိဋ္ဌိထေရှားရမယ် ਨੇ ဘုရားပြောတဲ့အခါကျတော့မိစ္ဆာဒိဋ္ဌိဆိုတာဖြစ်တယ်သူတို့ဖယ်လည်းမဖယ်ရှားပါဘူးဗျာနော်သူတို့ကဟိုလိုချက်ဖယ်ရှားသလိုလိုဒီလိုဖယ်ရှားသလိုလိုပြောနေပြီးတခါလားဟောကျွတ်တော့ဖယ်ရှားလိုက်ပြီကျွတ်တော့ဖယ်ရှားလိုက်တဲ့အခါကျအကြီးချင်းကလေးတွေကိုတစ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 တိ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 လာတယ်ဗျာတိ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 လာတဲ့အခါကျအာလူတွေဟာတကယ်ကြတော့ဟောရီတရားရဲ့ညီချမ်းတယ်ဆိုတဲ့အရာရောက်တာကလူတွေတူတူညီညွတ်သွားဘူး။ဟောအဲ့လိုမျိုးလို့သိလာတယ်။သိလာတဲ့အခါကျကျွတ်တို့လည်းပြောရတယ်။အဲနင်တို့လင်မယားနော်။ညာမဖြစ်နဲ့။ဒ
တမရတွေကလည်းရာဖြစ်ကြတာဗျာနော်မိမလုတဲ့သူကလည်းဟောကြားလုတဲ့သူကိုကျေနပ်နိုင်ပါဗလားနော်ဟောကြားလုတဲ့သူကလည်းသူ့စိတ်နဲ့နိုင်ပြီးမိမလုတဲ့သူကိုကျေနပ်နိုင်ပါဗလားနော်မကျေနပ်နိုင်ဘူးဆိုရင်တခါတည်းကြီးတိုက်ပါပေါ့ယောက်ျားကလည်းမိမလည်းကြီးတိုက်ပါပေါ့ဟောလို့ဆိုတော့သူ့စိတ်နဲ့ကိုသူ့စိတ်နဲ့တူဟုတ်ဗျာသိချင်းစိတ်မတူတာလို့ထင်တော့သိရှိတဲ့အတိုင်းကျတော့လည်းလှုပ်ရှားကြရတာဟုတ်လားလှုပ်ရှားကြရတဲ့အခါကျတော့အဲကိုယ်စိတ်ရှိတဲ့အတိုင်းမဖြစ်လာဘူးဆိုရင်ကိုယ်ကလည်းပဲကြိတ်တိုက်ပြီးတော့ပဲလှုပ်ရှားတော့မှာပေါ့နော်အဲ့လိုဆိုရင်ရပြည့်ရတာဗျာနော်ဒီလေမယားမှသာလားလို့ဆိုမိဘနဲ့သာသမီလေးရဖြစ်တာပဲဗျာနော်မိဘနဲ့သာသမီသာလားလို့မင်းမွေးချင်းနဲ့ချင်းချင်းလေးရဖြစ်တာပဲဗျာနော်အဲမွေးချင်းနဲ့ချင်းချင်းမှသာလားလို့မင်းဘယ်သူချင်းပြန်ဖြစ်တယ်ဗျာဟုတ်တယ်လားနော်အဲ့တော့ဓာကြီးကလောကငြိမ်းချမ်းတာဟုတ်ရဲ့လားတကယ်တော့ငြိမ်းချမ်းမှုလို့ဆိုတာခုနကလိုပဲအာရရှားနိုင်ငံနဲ့ပြီးတော့ယူကရိန်းနိုင်ငံကိုတိုက်နေပြီတဲ့ဆိုတာငြိမ်းချမ်းမှုလို့သိရတာပေါ့ဗျာနော်အဲ့လိုပဲဗမာပြည်မှာလည်းစစ်တပ်ကနေပြီးတော့ PDF တွေကိုတိုက်နေပြီတဲ့လို့ဆိုတော့ငြိမ်းချမ်းမှုလို့ဆိုတာတော့ပေါ်လွင်တာပေါ့ဗျာနော်ဘာပဲလို့အဲ့ဒါမှမငြင်းချမ်းတာလားလို့ဆိုတော့အဲ့ဒါမှမငြင်းချမ်းတာလို့လို့ပဲပေါ့ဗျာသူတို့ကျင်းသူတို့တိုက်လိုက်တဲ့အတွက်စီသေးတွေလည်းတက်လာတယ်ဟုတ်လားဆန်သေးတွေလည်းတက်လာတယ်ဒေါက်တာစီသေးတွေလည်းတက်လာတယ်ပစ္စည်းတွေလည်းရှားလာတယ်ဟုတ်လားအဲ့လိုဆိုရင်အားတို့ငြင်းချမ်းတော့ဟာတို့တိုက်ရပါခက်လာပြီလို့ဘာလို့ဆိုမျိုးတဲ့လက်တွေ့အဖြစ်ကလေးနဲ့ပဲသူတို့သိသိနေကြတာနော်တကယ်တော့မငြင်းချမ်းဆိုတာဘယ်လိုကနေဖြစ်တာလို့ဆိုတာသူတို့မသိဘူးရနော်အဲ့လိုဆိုလူလောကကိုမတိတတ်ရင်မတိဘူးလို့ပြောရမှာပေါ့နော်လူလောကမတိတတ်တာကိုဘုသူတ္တမဲတယ်လို့ပြောရမှာပေါ့နော်တကယ်တော့လူလောကတော့သိရမှာပေါ့နော်လူလောကဘယ်ဟာတွေကဘယ်လိုဖြစ်တယ်ဆိုတော့နောက်ဆိုပြီးလူလောကကိုတိတတ်ဖို့လိုတယ်ဆိုတာတည်းမကဘဲနဲ့အိုးငါတို့ရဲ့ဒီတိရလို့ဆိုတဲ့ဟာတွေကတကယ်လက်တွေ့ကြည့်ရတာဟာတွေပဲအပြောဆိုလဲလက်တွေပြောတဲ့အခါမှာကြည့်ရမယ်အပြုဆိုတာလဲလက်တွေပြုတဲ့အခါမှာကြည့်ရမယ်ပြဋ္ဌာန်းအနေထားကိုလက်ဟပ်ပါအချိုးဆိုတာလဲလက်တွေချိုးတဲ့အခါမှာကြည့်ရမှာမဟုတ်လားဟောအဲ့လိုဆိုတဲ့အခါကျတော့ဒီအပြောတွေအပြုတွေအနေတွေဟာဒါဘာအတွက်လဲလို့ဆိုတာမျိုးဟောနေပြီးတော့သိနေရမှာပေါ့တော့အသိနေအဲ့ဒါလဲမသိကြဘူးဗျာကျုပ်တို့ကတော့အဲ့ဒါလေးကိုသိလာတယ်လို့ပြောကြဆိုတော့ဒါလေးသိလာတဲ့အခါကျတော့မြင်လာတယ်ဘာမြင်လာတယ်လဲလို့ထင်တော့အော်ဘဒုတိလကလူသားတွေရဲ့တိုးတဲ့တူရဲ့ဒါအဆက်ဆက်ကိုမှန်သွားဖို့ပဲလို့ပေါ့နော်။ဟောဒါလေးလည်းပဲအကုန်လုံးကျွတ်တို့ဘေးတနားလဲအောင်နားထောက်ပါဗျာနော်။တကယ်တော့ကျွတ်တို့အကျင့်သိက္ခာဖြစ်တဲ့တိလတွေကိုကျင့်ကြရတယ်ဆိုတာကလူတိုးတဲ့တူရဲ့အရှင်းပြေသွားဖို့ချုံးမွေ့သွားဖို့ရပြပဲလို့ဆိုပါဗျာနော်။အဲ့တော့ဘာဖြစ်လာလဲဆိုတော့ဟဲ့ဒုတိလကလူစီကမ်းပဲဟာဟောကျွတ်တော့လည်းမြင်လာဗျာဟောဗျာနော်အမြဲနောက်ထပ်ထွက်လာတာဟာလူစီကမ်းပဲအော်လူဆိုတာဘာတော့ဟာအော်လူဆိုတာကလောကပေါ့ဟောဒီလိုဖြစ်လာတယ်ပေါ့ဗျာနော်ဟောလောကလို့ဆိုတော့ဒီလိုဆိုရင်လူတွေဟာသူတို့လူဖြစ်နေမွေးလိုက်ပြီဆိုရင်အကုန်လုံးလောကသားဖြစ်ပလားအဲဒီလိုပြောမှာပေါ့ဗျာလူမိဘမွေးလိုက်တာနဲ့သူ့ခြေတွေလဲလက်တွေလဲစုံတယ်ရဲ့စီရီနားတွေလည်းစုံနေဆိုရင်ဒီတူကလူသားပေါ့လို့မထင်ကြဘူးလားဗျာထင်ကြတယ်နော်အဲ့လိုသူမျိုးကိုလူသားလို့မထင်ကြဘူးလားအဲကျုပ်တို့တွေကတော့ဖြေကြည့်တတ်မှာနော်တကယ်လို့သူမျက်စီတွေနားတွေလက်တွေခြေဘာမှအချို့တဲ့အပဲ့ရွက်မရှိဘူးလို့ဆိုလို့ရှိရင်ဒီတူမွေးခံထားရတဲ့လူကိုလူသားလို့မထင်ဘူးလားထင်ပါဘူးဗျာထင်တယ်ဗျလူသားလို့နော်တကယ်ကြတော့အဲ့ဒါကိုကျုပ်တို့ကလည်းစစ်ကြည့်တယ်ပေါ်လာတယ်ပေါ့ဗျာဘယ်လိုပေါ်လာလဲဆိုတော့တီတူကလူလာလူသားဆိုရင်လူရဲ့အဖွဲ့သားပဲဗျလူရဲ့အဖွဲ့သားဆိုဘာလူ ਉਹ ဗျနော်တီတူကတကယ်လူအဖွဲ့သားဖြစ်မလားဟောကျွတ်တော့နေပြီးတော့မိကုန်ပေးလိုက်တဲ့အခါကျဟာဒီကလေးကိုလူလို့မပြောသေးဘူးဟာဘယ်လိုပြောလို့ဆိုကလေးကိုလူတိုင်းလူတိုင်းကပဲလူမမဲလို့မပြောဘူးလားမပြောပါနဲ့ခင်ဗျလူမမဲဆိုတာဟာလူမမြည်သေးဘူးလို့ပြောတာနော်ဟဲ့သူလူအဖွဲ့ကြီးဝယ်မဟုတ်သေးဘူးဟာပြမသိရဘူးလားဗျာမသိရပါဘူးခင်ဗျာအဲ့တော့လူအဖွဲ့စည်းဝင်မဟုတ်ဘူးလို့ဆိုတာဘာဖြစ်လို့လဲလို့ဆိုရင်တော့ तू ကလူအဖွဲ့စည်းရဲ့စည်းကမ်းကိုသိပါမှာမသိသေးဘူးမသိလို့ရှိရင် तू လိုက်နာနိုင်ပါဗလားမလိုက်နာနိုင်ဘူးလို့ဆိုရင်တော့လူအဖွဲ့စည်းရဲ့စည်းကမ်းကိုမလိုက်နာဘဲနဲ့နေတဲ့သူဟာလူအဖွဲ့စည်းဝင်မဟုတ်ဘူးလေလူအဖွဲ့စည်းဝင်မဟုတ်တဲ့အတွက် तू လူလို့မပြောရဘူးဘာလို့ပြောသလဲလို့ဆိုရင်တော့လူမမယ်လို့ပြောတယ်ဗျာနော်
ကဲတက်ကလေး10နှစ်12နှစ်ရောက်ပြီသွားတော့ဗျာအဲ့လိုရောက်တဲ့အခါကျသူလူဖြစ်မလားပြောမစွေနော်သူစကားတွေပါလဲပြောတတ်ပြီသူပြောပြောဆိုစကားတွေလဲနားထောင်တတ်ပြီဆိုရင်သူ့ကိုလူဖြစ်ပြီလို့ပြောရမလားလို့ပြောတယ်အဲ तू ကလူအလုတ်ကိုဘာမှလူစီကန်းကိုလိုက်နာတယ်လို့လူစီကန်းကိုချိုးဖောက်တယ်လို့ဆိုတယ် तू ဘာမှလုံးနိုင်သေးတဲ့အနေထားမရှိဘူးဒါကြောင့်မလို့ तू ကလေးလေးမဟုတ်တဲ့အတွက်လူမယ်လို့လူမမယ်လို့တော့မပြောရဘူးသူတော့မြည်လာတယ်လို့တော့ရှိတယ်သူဘယ်လိုပြောရတော့ဆိုတော့အဲလူလားမမြောက်သေးတဲ့သူလို့ပြောရမလားမပြောကြဘူးလားဒီ30နှစ်20နှစ်လောက်ဆိုရင်လူလားမမြောက်သေးတဲ့သူလို့ပြောကြတာနော်အဲ့တော့ကိုသိကြည့်ကြပါဗျာနော်ကိုဘယ်လိုသိကြည့်ရမှာလဲလို့ထင်တော့လူလားမြောက်အောင်ဘာလို့ရမှာတော့ဟုတ်ဘူးနော်လူမမယ်လူမမြည်တဲ့ကလေးမဖြစ်အောင်ဘာလို့ရမှာတော့ဟုတ်နော်အဲဒါရှိလို့ပေါ့ဗျာနော်အဲလူမမယ်မဟုတ်အောင်သူ့မှာလူစီကန်းကိုလိုက်နာလူစီကန်းလိုက်နာကြည့်လူစီကန်းကိုသူကတိရမယ်။ဟောဒါလို့လူစီကန်းမတိဘူးဆိုရင်လူစီကန်းလည်းမလိုက်နာနိုင်ဘူး။လူစီကန်းမလိုက်နာနိုင်ဘူးဆိုရင်သူလူမမြည်သေးဘူး။ဒါသူစကားတွေပါလေပြောထားလာပြီပြုတ်ထားလာပြီလောက်တတ်တတ်လည်းပဲရှိလာပြီဆိုရင်သူဖြစ်ဒါလူဖြစ်ပလားလို့ဆိုရင်ဟာအဲ့ဒီသူကလည်းလူလားမမြောက်သေးဘူးဟာလို့ပြောရအောင်လားဗျာ။လူလားမမြောက်သေးဘူးလို့ဆိုတာလူစီကန်းကိုတိပြီတိပေမဲ့လည်းပဲလူစီကန်းကိုသူမလိုက်နာနိုင်သေးဘူး။ဟုတ်ကဲ့နော်ဒီဥမဖော်နိုင်သေးဘူးအဲကြောင့်မလို့သူ့လည်းပဲလူလားမမြောက်သေးဘူးလို့ဒီလိုပြောရတာပေါ့ဗျာနော်ကဲနည်းနည်းကြီးလာပါပြီဗျာနော်ကြီးလာပြီဖြစ်တဲ့အတွက်တွားနေပြီးတော့ဘာမှလည်းမလုပ်ဘူးပေါ့နော်အပြစ်လည်းမလုပ်ဘူးအကျိုးလည်းမလုပ်ဘူးကောင်းတာလည်းမလုပ်ဘူးမကောင်းတာလည်းမလုပ်ဘူးပေါ့ဗျာဘာမှမလုပ်ဘူးဆိုရင်လူတွေမရှိနိုင်ဘူးလားဗျာအဲ့ဒီသူတွေဆိုရင်လည်းဘယ်လိုပြောရတော့ကျွန်တော်လူရမဝင်နေဘူးလို့ကဲလူအရာဝင်နေဆိုတာအလို့လျောက်လူဖြစ်တာနဲ့လူရာဝင်သွားတယ်လို့လူကျွတ်တော့မမဖူးကြဘူးလားဗျာမဖူးကြတယ်တကယ်လူရာမဝင်နေဘူးပြောရတာနော်တကယ်တော့လူအလို့လောက်ပါဟုတ်ဘူးနော်လူအလို့ရဲ့ပင်မကတော့အဲဆိုကြပါစို့အဲကိုယ်အလို့လောက်တယ်ဆိုရင်ကို့အတွက်ပါမဟုတ်လားဟုတ်နော်ကိုယ်အလို့လောက်တယ်ဆိုတာအလို့ရှင်အတွက်လောက်တာနော်လုတ်ချင်ရလဲသူလုတ်လုတ်တယ်ဆိုတာသူစားဖို့ရည်တယ်ပါမဟုတ်တာပဲသူများတွေသုံးဝရံအတွက်သူလုတ်လော့တာမဟုတ်လားအဝတ်ထည်ရရက်တဲ့ကုမ္ပဏီရှိတယ်ဆိုရင်ဒီကုမ္ပဏီရက်နဲ့ဝတ်ထည်ရရက်တယ်ဆိုတော့သူဝတ်ခို့လားဟုတ်ဘူးနော်လူတွေဝတ်ခို့နော်လောကအတွက်ပဲနော်ဟောအဲ့လိုဆိုရင်တော့သူကတော့ဒါတကယ်ကိုဒါလူရဝင်တာပေါ့နော်အဲလူရမဝင်ဘူးတဲ့ဗျာပြောလူရမဝင်နေဆိုတာလည်းပဲလူမဟုတ်ဘူးဗျာနော်လူရမမဝင်တော့ဆိုရင်တော့လူမဟုတ်ဘူးပေါ့လူမမယ်ဆိုရင်လည်းလူမဟုတ်ဘူးဗျာနော်ဟုတ်ကဲ့နော်အဲလူမမယ်ဆိုလည်းလူမဟုတ်ဘူးလူလားမမြောက်သေးဘူးလို့ဆိုရင်တော့လူဟုတ်ကဲ့လားဟုတ်ဘူးဗျာနော်အဲဒီတော့နောက်တစ်မျိုးပြောမယ်ဆိုရင်တော့တကယ်လို့အရက်ပဲတောက်နေပြီဗိမ်းပဲရှူနေပြီအာသူများဤထောင်သားများတွေလည်းစီးပရှိကားမရှိတဲ့သူထရားကိုခါရကျဲပြီးတော့မှားရွံ့နေပြီအဆအသပေါ့နော်အာလိင်ရာရှိလဲလိင်နေပြီခိုးကြရှိလဲခိုးနေပြီဆိုလို့ရှိရင်ဒီလိုသူမျိုးကိုကြတာဘယ်လိုပြောရဆိုလူဖြက်ဘယ်လိုပြောရရလဲလူဖြက်ဆိုတာဒီသူလူဟုတ်ကလားမဟုတ်ပါဘူးခင်ဗျာဒီလူလောကသားကိုမဟုတ်ဘူးဗျာနော်ဟာဒါလို့ဆိုရင်လူမမယ်ရယ်ဟုတ်နော်လူလားမမြောက်သေးတာရယ်လူရမဝင်တာရယ်လူရက်ရယ်ဒါတွေကိုဒီစကားလုံးတွေကိုထောက်ကြည့်ရင်ကိုပဲဟုတ်ကဲ့နော်အမလီလောကဆိုတာကြီးအဖြစ်သူ့ဘာသာသူရှိနေတာမဟုတ်ဘူးဟာလို့ပြောတတ်တယ်လားမပြောတတ်ဘူးလားဗျာအကုန်လုံးတော့အဲ့ဒါလေးတော့နားထောင်ပေးကြနော်ကလေးတွေလည်းနားထောင်ပေးပါဟုတ်နော်အဲကလေးတွေကတော့ငယ်သေးတာပဲကွာဒါပြီကိုမလိုပါဘူးလို့ဘာလို့မလုပ်ပေးပါနဲ့လို့ပြောကြတယ်နော်လူမင်းမဲဆိုတာဘာလို့ဟုတ်နော်အဲလူလားမမြောက်သေးဘူးဆိုတာဘယ်လိုဟာတော့ဟုတ်နော်အဲလူရမဝယ်ဘူးဆိုတာဘယ်လိုဟာလဲလူပြက်ဆိုတာဘယ်လိုဟာလဲဟုတ်နော်ဒါကြုတ်တိတဲ့တကားလို့ပါဗျာကြိုးလေးပဲပါဟောအားရတွေပါလေသေးချာဖတ်မှတ်ပြီးတော့ထားပြီးတော့လေ့လာထားတဲ့သူဟုတ်ပါဘူးဗျာနော်အဲ့ဒါဆိုကြုတ်ဘတော်တစားတိနေတဲ့အရာတွေထဲမှာလူပြက်ဆိုတာလည်းရှိတယ်လူမမယ်ဆိုတာလည်းရှိတယ်ဟုတ်လားလူရမဝင်သေးတဲ့သူဆိုတာလည်းရှိတယ်ဟုတ်နော်လူလားမမြောက်သေးဘူးဆိုတာလည်းရှိတယ်ဒီတကားတွေကဘာတွေရောလို့ဆိုတာတကားလုံးနေဟာစကားနဲ့မရှိဘဲနဲ့တကားလုံးဖြစ်ပါမလားဗျာတကနဲ့ရှိလို့တကနဲ့ကအရင်ရှိတာနော်တကနဲ့ကအရင်ရှိပြီးမှအဲ့ဒီတကနဲ့ကိုတော့နေလို့တကလုံးဖြစ်နေဖန်တီးရတာမဟုတ်လားအဲ့လိုဆိုတော့ဒီစကားလုံးနေဟာအချီးရှိလာတဲ့ဟာမဟုတ်ဘူး
ဟုတ်ပါတော့ဒီတကနက်ကနေပြီးတော့ထွက်လာတဲ့ရားပေါ့နော်တကနက်မရှိဘဲနဲ့စကားလုံးရှိဘူးတွတ်တော့စကားလုံးတိုင်းကိုတကနက်မသိတာတော့ရှိတာပေါ့တကနက်မသိတဲ့အတွက်ကတော့တွတ်တော့ဒီစကားလုံးကတော့တကနက်ရှိအောင်ကွာအခေါ်ပဲရှိပါတယ်လို့ဒီလိုတော့ပြောတာပေါ့နော်ဒါကူမသိလို့ပါဗျာနော်စကားလုံးရလို့ရှိလာပြီလို့ဆိုကြတဲ့ဒီစကားလုံးရဲ့ဖြစ်လာအောင်တကနက်ကနေပြီးတော့ထုတ်လိုက်တာဗျာနော်အဲ့တော့ဒကနက်ဆိုတဲ့အရာဟာရှိတယ်လို့နော်အဲ့တော့ဒကနက်ရှိရဆိုလူပမဲဆိုတာဒကနက်ရှိတယ်လူလားမမြောက်သေးဘူးဆိုတာလည်းဒကနက်ရှိတယ်ဟုတ်နော်လူရမွယ်ဘူးဆိုတာလည်းဒကနက်ရှိတယ်လူပြက်ဆိုတာလည်းဒကနက်ရှိတယ်အဲ့ဒါဒီအားလုံးကိုပေါင်းလိုက်လို့ရှိရင်တော့သူလူအခွဲစည်းဝဲမဟုတ်ဘူးလူမဟုတ်ဘူးလို့ပြောရမလားမပြောရဘူးလားဒါလေးဟာသူ့တို့တိထားဖို့မကောင်းဘူးလားနော်ဒါလေးဘယ်သူတင်ကြားတယ်လဲလို့မေးရဲ့ดูว่าเลยไม่ได้จ๋าอูยอ่ะเนาะจุตุก็တော့คุณน่ะလို့ဒီမိစ္ဆာဒိဋ္ဌိဖြုတ်တယ်မြတ်စွာဘုရားတရားနေပြီးတော့တခါလဲရှောက်ရှင်းပြီးတော့ကြည့်လိုက်ရာနေပြီးတော့อ๋อတို့လူတွေမသိကြတာလူပြည့်ဆိုတာလဲဘာလို့อ่ะတည်ဦးရပါဘောเนาะအဲ့လိုပဲလူပမဲဆိုတာလဲဘာလို့မတည်ဦးရပါဘောเนาะအဲ့လိုပဲလူရမဝင်သေးဘူးဆိုတာလဲဘာလို့မတည်ဦးရောဗျာเนาะဒီတက်ရှိသေးတယ်လူစင်မမိဘူးလို့ဆိုတာလဲမရှိဘူးလားဗျာစကလုံးတစ်လုံးတက်လူစင်မမိဘူးလို့ဆိုတာလဲရှိတယ်เนาะလူကြီးမမိဘူးဆိုတာလူရဲ့ဒါလူလို့လုပ်တယ်တယ်လားရှိတယ်ပေါ့နော်လူဆိုတာတယောက်ကိုတယောက်လေရဘူးချဲရဘူးခုတက်ရဘူးဟုတ်တော့အမတားဘူးမဖျားဘူးမခွောက်ဘူးမစိုးရဘူးရှိတာပေါ့လားလူစီကနေတော့ဒါတွေဟာအဲဒါတွေဘယ်သူကပြညတ်ခဲ့တာတော့ဒီလူအဖွဲ့စီကဘယ်တော့ပေါ်ခဲ့တာတော့ဟုတ်တော့ကျွတ်တို့မြန်မာနိုင်ငံဆိုတာကြီးကတော့ရှိတာပေါ့နော်ဒီမြန်မာနိုင်ငံဆိုတာဘာတော့မဲ့အခြေခံဥပဒေကြီးနဲ့ရှိတာတကယ်လို့မြန်မာနိုင်ငံမရှိခင်တော့မြန်မာနိုင်ငံအခြေခံဥပဒေရှိပါဗလားဗျာရှိဘူးဗျာတော့ဟိုးဘာလဲဟိုးဘက်အထက်မှာမြို့တို့မြို့ရှိပါတယ်အဲဘာမြို့လဲမိနေပါတယ်ဟိုဘာဘာချူတို့ရဲ့အမေတို့ရဲ့မြို့ပါဗျာတကောင်းတကောင်းကဲတကောင်းခေတုန်းကမြန်မာပြည်ကတိုက်ပြည်လို့မရှိသေးဘူးဗျာဟုတ်နော်ကျွတ်တိုက်ပြည်ကတိုက်ပြည်လို့မဖြစ်သေးဘူးကျွတ်တို့ဟိုနန်းစုစုနေကြဒီနန်းစုစုနေကြတာပေါ့ဗျာလူစုကနေပုတ်လို့ခေါ်တာပေါ့နော်ဇဏပဒပေါ့ဗျာနော်ပါဠိလိုကတော့ဇဏပဒလို့ခေါ်တယ်ဗမာလိုဆိုရင်တော့ဇဏပုတ်လို့ခေါ်ကြတယ်ပေါ့နော်ဇဏပုတ်ဆိုတာလူစုရဲ့လူအစုပါပဲလို့ပြောကြပါနော်ပဒဆိုတာအစုပါပဲဗျာနော်ဇဏဆိုတာလူရဲ့ပဒဆိုတာအစုဝေးအဲ့လိုလေးနဲ့နေကြထိုင်ရရနေပြီးတော့အမလေးအိန္ဒိယနေပြီးတော့အဇာတတရဲ့ဟောအဇာတတဟုတ်ပါဦးပါဝိတ္တူပါနေပြီးတော့အဲသူတို့ရဲ့ကောသလလူမျိုးတွေကသူ့ဘောပါအဲကြွန်သားဆိုပြီးတော့တခါလေရှုပ်ချလို့ဆိုပြီးတော့ပြန်တိုက်မယ်ဆိုသူရှင်မြင်ဖြစ်တယ်ခင်ဗျအဲ့ဒီကောသလဟိုတဲကိုသွားတိုက်တာဗျာဟိုဝိတ္တူပါနေတော့အဲဝိတ္တူပါနေပြီးတော့ဘာမျိုးမင်းတွေပါကြီးအဲကပိလဝဘောနော်ကပိလဝသွားတိုက်တော့ဟောကပိလဝကဘုရားရဲ့ဘိတ်ဆွေဟိုတဲသားချင်းနေပေါ့နော်အမျိုးတွေထွက်ပြေးလာတာဗျာအဲအဲထွက်ပြေးလာကြတာဒီပေါ်မှာပြေးတဲ့လေရောက်လာတယ်ဟုတ်နော်เออတော့ရခိုင်ပြည်တဲ့လေရောက်လာတယ်အခုအမျိုးမျိုးရောက်လာတာဗျာမရောတဲ့တောင်ရောက်လာတာတွေ့ရတယ်လို့ဒီလိုပြောရမှာပေါ့နော်ဘယ်လိုနေပြီးတော့လက်တယ်ဖော်ရတတုံးလို့မေးတဲ့ခါကျတော့သူတို့ရဲ့ဇကားတွေကအမေကနာဇကားတွေဗျာသူတို့ဇကားတွေတဲကသကလုံးတွေကိုကောက်ပြီးတော့ကြည့်လိုက်တဲ့ခါကျအမေကနာသကလုံးတွေအများကြီးတွေ့ရတယ်ဗျာအဲ့ဒီလူမျိုးတွေကနေပြီးတော့ဗဘာပြည်တဲ့ရောက်နေတဲ့ဘုန်းကြီးလေးတစ်ပါးကနေပြီးတော့သူကနေပြီးတော့ပြုစုထားတဲ့စာအုပ်ခရစ်တော်ကိုကျုပ်ကကိုစုကနေပြီးတော့လှမ်းပို့လိုက်တာနဲ့ကျုပ်ကနေပြီးတော့ကြည့်ရတော့ဟာဟုတ်တယ်ဟာလို့အဲလိုမျိုးလို့သိရတာပေါ့ဗျာပြောချင်တာအဲ့ဒါမဟုတ်ပါဘူးပြောချင်တာကတော့ကျုပ်တို့တိုက်ပြမရှိဘူးအဲဒါလို့ဆိုလိုတာပေါ့နော်အဲတော့ကြပါသူတို့ကတော့ဘယင်းနေလုတ်ပြီးနေရကနေပြီးတော့အရှုံးလို့ထွက်ပြေးလာတဲ့သူတွေဆိုတော့ထွက်ပြေးလာတဲ့ခါကျဒီရောက်တဲ့ခါကျတော့ဒီသူလေးတွေကိုသူစုတာပေါ့သူ့ပြီးတကလာကမင်းကပါလို့မင်းကဘာလို့ဟောရှယ်ဦးတွေဆွဲနေတာလို့ပြောရမှာနော်မင်းကတကြီးလို့အဲမင်းကတကြီးတဲ့အထက်ကလူလို့တခါမင်းကဘာလို့ငါဘာလို့ပဲမင်းကလဲရာတွေ6တိပြောင်းနေအဲရေးပေးတဲ့ဟာလို့အဆရှိဖြစ်ပေါ့ဗျာငါအကြီးဆုံးထိတ်ကတည်းကတော့ဘယ်ရင်လောက်ပဲပေါ့လောက်ပဲဆိုလဲဘသူကလောက်တတ်တာမဟုတ်ပါဆိုမဟုတ်တာဆိုတော့လောက်ပါဆိုဟောသူဆွဲတဲ့ချီအဦးတွေကတီးသွားရောဆိုလိုတာကတော့ဖြင့်ကြီးမြင့်မရှိရင်တိုက်ပြေမရှိဘူးညာဟုတ်ကလားမဲကျွတ်တိုင်းပြည်ပြည်စီးပြရလဲမရှိတဲ့ခါရီအများကြီးပါနော်စီးပြမရှိရင်တိုင်းပြည်မရှိဘူးနော်အာနာတိတ်ပြီးဆိုစီးပြမရှိဘူးအချိန်စီးပြမရှိဘူးနော်အဲ့ဒါလိုပဲဗျနော်
အဲ့ဒီမှာအခြေခံစီးပင်းရှိတာလဲသိမသိချင်တတ်ပါဘူးရနော်မရှိဘူးလို့လဲသိမသိချင်တတ်ပါဘူးရနော်ကဲတိုင်းပြည်ရဲ့အခြေခံစီးပင်းရှိတာမရှိတာကိုသိမသိဘူးသိတယ်ဆိုတော့ထားလိုက်ပါလူအဖွဲ့စည်းရဲ့စီးပင်းကြတော့သိပါသေးတော့ရလားဘယ်သူမှကိုမသိဘူးရနော်ဘယ်သူမှကိုမသိတော့ဒီစီးပင်းကိုလိုက်နာရမှာလို့လဲမသိဘူးမဟုတ်လားဗျာဒီစီးပင်းကိုလိုက်နာရမှာလို့မသိတဲ့သူကလေးကိုတော့အမေကမွေးကစားပေါ့ထနာကိုတော့ဘယ်လိုပြောတော့စင်နော်လူငယ်လို့ပြောတယ်ဗျာနော်နည်းနည်း10နှစ်12နှစ်လောက်ရှိတဲ့ကလေးကြရင်တော့ဘယ်လိုပြောတယ်နော်လူလားမမြောက်သေးတဲ့သူတဲ့ဟုတ်နော်အဲအဲ့လိုမဟုတ်ဘဲနဲ့သူကနေပြီးတော့လူလုပ်လဲဘာမှမလုပ်ဘဲနဲ့အဲ့ဒီဒီကကလနာလည်းမသိဘဲနဲ့နေတဲ့သူစင်နော်ဘယ်လိုလဲလူရမဝင်ဘူးတဲ့လူပြေမမီဘူးတဲ့ပြောတယ်နော်အဲ့ဒီဒီထဲမှာတိတော့တိတယ်သူကနေပြီးတော့သူ့အလိုကတခါတိတ်ကြီးလာတာဖြစ်တဲ့အတွက်ဒါတော့ငါလုတ်ဖို့လုတ်ပဲမဟုတ်ဟုတ်ငါကောင်းအောင်လုတ်ပါပဲငါအနေနဲ့ကောင်းတာကိုခံစားခြင်းနဲ့ဆိုပြီးတော့သူကနေပြီးတော့လုတ်ပြီးလို့ဆိုခိုးချာရှိခိုးစားချာရှိသဟုတ်ပါနော်အဲ့လိုလုတ်ပြီးဆိုရင်ဒီသူ့ကိုတော့လူပြက်လို့ဆိုတော့သူကလူဟုတ်သေးတော့ရလားဗျာအင်းအဲ့လိုတကယ်လုံးတွေရှိနေတာကိုထောက်ထကြည့်ကြအဖြစ်ဒီလူကြီးကငွေကြေးတော့မသိသိညာဘူးလားသိသိညာလားသိသိနာပေါ့ဒီလူကြီးကဘယ်ဟာလဲလို့မေးလို့ရှင်ဒီခုနကတိလာတွေပဲဗျာဘယ်ဟာတွေလဲဗျာတိလာတွေပဲဗျာသူဆိုတိလာတွေကဘာတွေတော့လူကြီးကနေတိလာကိုလူကြီးကမှန်သိရင်တော့ဒီလူကြီးကြင်ညာမှာပါဗျာနော်ကဲအိတ်ဒိမှာလူ10ယောက်ရှိတယ်9ယောက်ရှိတယ်ဟုတ်နော်9ယောက်ရှိရှိ10ယောက်ရှိရှိအိတ်ကြီးကန်ရှိတယ်ဗျအိရဲ့အကြီးကဲဖြစ်တာကအဖေလားအဖေကလည်းတခါတခါတော့အိမ်ကိုအကြီးကဲလုပ်တယ်ပေါ့နော်သို့မဟုတ်အမေလားအမေကလည်းအကြီးကဲလုပ်တယ်ပေါ့ဗျာအဲအကြီးကဲလုပ်တဲ့သူကနေပြီးတော့ဟောဘာမလုပ်နဲ့ဘာမလုပ်နဲ့ဘာမလုပ်နဲ့အဲသူပြောတယ်ပေါ့ဗျာနော်ဘာမလုပ်နဲ့ဘာမလုပ်နဲ့ဘာမလုပ်နဲ့ဆိုတာကြီးကန်ထုတ်တာပဲအိတ်ကြီးကန်ရှိတာပဲဒီအိမ်ကြီးကငိုဒီကလေးကဖောက်ပြန်တယ်ဆိုလို့ရှိရင်ဒီကလေးတော့တက်တာသေးတော့ရလားမတက်တာဘူးအိမ်ကြီးကလည်းရှိတာပဲဗျာနော်အဲခင်ဗျားတို့လည်းပဲဘသူဖြစ်ဖြစ်မိဘကပေါက်ဖွားတာဆိုတော့မိဘရဲ့အိမ်ရှိတာပဲမဟုတ်လားဗျာအိမ်ကြီးကတိခဲ့ကြရလားလို့မေးမေးအိမ်ကြီးကတောင်တဲမသိဘူးဗျာနော်အဲ့လိုအထိုက်ရောက်မိမကြိုက်တာတော့ငါမလုပ်ဘူးဖေမကြိုက်တာတော့ငါမလုပ်ဘူးဆိုတဲ့ဟာမျိုးလောက်ပဲရှိတယ်လို့ပြောရမှာနော်ကြီးကန်တိပြီးလိုက်နာတာမဟုတ်ဘူးဟုတ်ကဲ့နော်အဖေကြောက်ပြီးတော့လိုက်နာတာအမေကြောက်ပြီးတော့လိုက်နာတာဟုတ်ကဲ့နော်ကဲသလိုဆိုရင်ကိုယ့်ရဲ့စီကန်းတော့မတည်ဘူးလို့ဆိုရင်တော့ကိုယ့်ရွာရဲ့စီကန်းတော့တည်သေးတော့ရလားကဲလူတိုင်းလူတိုင်းဟာရွာနဲ့ရက်နဲ့မနေတဲ့သူလည်းရှိလို့လားဗျာကဲအဲ့ဒီသူတွေကရွာစီကန်းကိုတည်ကြလို့လားလေတည်ဘူးနော်အရက်စီကန်းလည်းမတည်ဘူးရွာစီကန်းလည်းမတည်ဘူးနော်အဲစီကန်းဆိုဘာမှကိုမတည်တာပါလားလို့မပြောတတ်ဘူးလားဗျာအဲ့တော့ရက်စီကလည်းမတည်ဘူးရွာစီကလည်းမတည်ဘူးနော်အဲ့လိုဆိုရင်နယ်ရဲ့စီကကြတော့ကဲပိုးပြီးတော့မတည်မှာပေါ့ဗျာနော်ကဲမြန်မာလူမျိုးတွေကမြန်မာလူမျိုးတွေရဲ့နယ်ရဲ့စီကရှမ်းလူမျိုးတွေကရှမ်းလူမျိုးတွေရဲ့နယ်ရဲ့စီကရှိမှာမဟုတ်လားဗျာမတည်ကြပါဘူးဗျာနော်အဲ့တော့ဘာစီကမှကိုလူကမတည်ဘူးလို့ပြောကြတော့နော်အဲ့လိုမျိုးလို့တိုင်းပြည်ရဲ့စီကလည်းမတည်ဘူးဟုတ်နော်ရက်ရွာရဲ့စီကလည်းမတည်ဘူးကိုအိမ်ရာရဲ့စီကလည်းမတည်ဘူးလူကြီးကလည်းမတည်ဘူးဟုတ်ပါတော့ကိုကပြောလို့ဆိုရင်တော့လူအဖွဲ့စည်းနဲ့နေတာမဟုတ်လားတကယ်လို့ခင်ဗျားတို့ကအာဖဆပါလာအခွဲဝင်ထဲမှာဝင်ပြီးနေခဲ့တယ်ဆိုဖဆပါလာကြီးကမရှိဘူးလားရှိပါဘူးရှိမှတော့ဖဆပါလာကြီးကရှိတဲ့ချိန်တော့ဖဆပါလာကြီးကကိုလိုက်နာမှဖဆပါလာအခွဲကလည်းပဲအကြမှာမဟုတ်လားလိုက်နာတာကသူ့တို့ဖုန်းကြီးတွေဝီနီးတွေကိုရှိတယ်ဗျာနော်ဝီနီးတွေကဖုန်းကြီးကြီးကမယ်ဗျာနော်ကဲဟုတ်ပြီဖုန်းကြီးတွေဝီနီးကြီးကမလိုက်နာဘူးလားဆိုလိုက်နာသူများပါလေရနော်မလိုက်နာသူလဲတော့ရှိလို့ရှိတာပေါ့နော်အခုတော့တော်တော်လေးပေါ်တည်တည်တော့ရှိကောင်းတော့ရှိနေပါပေါ့ဗျာနော်ရှိနေတာလေစီကံကိုမတိလို့ဗျာစီကံမတိလို့ဆိုတော့ဗာရစီက၄ပါးဆိုတာတိပါတယ်ဒါပေဒိဋ္ဌိ73ပါးဆိုတာတိပါတယ်ဘယ်လိုပြောမှာပေါ့ဗျာနော်ဟုတ်ပြီဗာရစီက၄ပါးဆိုတော့ဘာတော့မေးလိုက်လို့ရှိရင်တစ်ချက်ချင်းတစ်ချက်ချင်းသူပြောနိုင်ပါပေါ့နော်ဒါပေမဲ့ပါရတိကကြောက်အောင်နေသလားဆိုမနေပါဘူး။ပါရတိကကြောက်အောင်မနေဘူး။သာဂတိတိတ်သိအောင်နေသလားဆိုသာဂတိတိတ်သိအောင်မနေပါဘူး။ဟောသူပြောမှာပေါ့နော်။ဘာဖြစ်လို့သာဂတိတိတ်သိအောင်မနေတာတုံး။ဘာဖြစ်လို့ပါရတိကကြောက်အောင်မနေတာတုံးလို့မေးလို့ရှင်။အာသာဂတိတိတ်သိအောင်နေလို့ရှိရဲ့။ငါဒါဝှစ်ဆောက်တရားတဲ့ဟာပေါ့။ဒါအဘကလေးဒီတိုင်းဖြေလို့မရဘူးဝှစ်ဆောက်တရားတဲ့။ပါရတိကကြောက်အောင်နေဖုန်းကြီးကိုလုံးလို့မရတော့ဘူးဟာ။အဲ့လိုမျိုးကြောက်မလို့ငါပါရတိကကြောက်အောင်မနေတာ။
ဟုတ်မကြအောင်နေတာဒါရိတ်သိမ့်မတဲ့အောင်နေတာသူ့အတွက်သွားနေပြီးတော့ဒီဝီနီးတွေကိုလိုက်နာနေတယ်ဗျဟုတ်ဘူးနော်ဝီနီးကိုဘာအတွက်လိုက်နာနေတယ်လဲသူ့အတွက်လိုက်နာနေတယ်ဝီနီးကတော့တန်ခါစီကံဗျတန်ခါစီကံဆိုတော့တန်ခါအဖွဲစီရဲ့စီကံဟုတ်တယ်လားအေးရဲ့စီကံကိုအိမ်သားပြောက်ကချိုးခေါ်လိုက်ဆိုဂျန်တဲ့အိမ်သားတွေမထိခိုက်ဘူးလားထိခိုက်ပါတယ်ဗျာဟုတ်ဂျန်တဲ့အိမ်သားတွေထိခိုက်လို့မလို့ဝိပါလုပ်တဲ့သူကစီကံဖောက်တဲ့သူကိုမခံနိုင်တာဗျာနော်အဲ့ဒါလိုပဲရွာရဲ့စီကံကိုလည်းပဲတရားဟောက်ကချိုးဖောက်ပြီဆိုလို့ရှိရင်ဒီရွာမထိခိုက်ဘူးလားထိခိုက်တာတန်ခါရဲ့စီကံကိုလည်းဘုန်းကြီးတော်ကဖောက်ဖြတ်ပြီဆိုရင်တန်ခါမထိခိုက်ဘူးလားထိခိုက်ပါတယ်ဗျာဟိုတန်ခါအတွက်ဒီစီကံကလိုက်နာမှာကိုကို့အတွက်လိုက်နာတယ်လို့ဆိုတာလုတ်ပြီဆိုတော့ဒါမှန်သေးရောလားမှန်ပါပါဟောမမှန်ဘူးဗျာနော်အဲ့ဒါလိုပဲအဖွဲ့စည်းရဲ့စီကံကိုကိုယ်အတွက်ပဲကိုစည်းကမ်းလို့ထင်ပြီးကိုယ်အတွက်ပဲလိုက်နာနေတာဆိုရင်တော့ဘယ်မှန်နိုင်တော့မှာလဲလို့သူတို့ပြောကြပါဆိုတော့အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကျွတ်တော့လူစည်းကမ်းဖြစ်တယ်တီလာနော်အဲတီလာကိုလူစည်းကမ်းလို့တော့ပြောခဲ့ပါပြီပါဗျာနော်လူတီလာဆိုတာဘာလဲလဲလူစည်းကမ်းပါဗျာလူလောကရဲ့စည်းကမ်းပါနော်ကိုယ်ဟောတယ်လူလောကအပြင်ဘက်မှာနေရလားလူလောကအတွင်းထဲမှာနေရလားအတွင်းထဲမှာနေတယ်သူတို့ဆိုရင်ကိုကအဲခုနလူစည်းကမ်းကိုလိုက်နာနေရမှာလားမလိုက်နာပဲနေရမှာလားလူစည်းကမ်းလိုက်နာတာကိုယ့်အတွက်လိုက်နာမှာလားလောကလူတွေအတွက်လိုက်နာမှာလားဟာဒီတော့ဗျာလွဲဘူးလားဗျာလွဲပါလေလွဲလိုက်ကြတာလူတွေအဲ့လိုလွဲတဲ့ခါကျတော့တထိတ်နိုင်ဘူးဗျာနော်အမှားကြတော့တာလို့ဒီလိုပြောကြသူပေါ့ဗျာနော်အဲ့လိုမျိုးလုံးမှားကြတဲ့ခါကျဘာပြင်းမှန်းကိုမသိတော့ဘူးဗျာဟုတ်ဘူးနော်အဲမထိနိုင်ညတာဘယ်လိုမျိုးဆိုငါချစ်တယ်ဆိုချစ်တယ်နောက်လိုက်ပါပဲကွာငါမုန်းတယ်ဆိုမုန်းတယ်သူတို့ချပါပဲကွာနဲ့ဖြစ်ကုန်ကြပါဗျာနော်ဟုတ်လို့ဆိုတော့သူတို့ကလောကတိမှမတိတာကြီးဗျာနော်လောကရဲ့ကြီးကားရဲ့လို့လည်းမတိဘူးလေအဲမတိတာဖြစ်တဲ့အတွက်ကိုမုန်းမုန်းတယ်လို့တွေ့ပါပဲကိုချစ်လဲကိုချစ်တယ်လို့ပဲတွေ့ပါပဲဟောအဲ့ဒီလိုဖြစ်ကြတာဗျာဘယ်လိုဆိုတော့လူတွေမမှားပဲနေပါအောင်လားဗျာလိုက်နာနိုင်ပါမလားအဲဒီသီလကိုမလိုက်နာနိုင်ကြတာဘာဖြစ်လို့လဲလို့ရှင်နော်လောကကိုမမြင်လို့လို့မပြောတတ်ဘူးလားဗျာပြောတတ်ပါဘူးဗျာအဲ့ဒါဆိုရင်တော့ဒီကနေ့ပြောဆိုတဲ့စကားကတီလာလိုက်တာပို့ရအတွက်တော့ဖြစ်တော့ကိုအချက်လက်တော့ကြာနေပြီဟာတော့ကိုအခြေနေတော့ကြာနေပြီဟာလို့ပြောတတ်လားမပြောတတ်ဘူးလားဗျာပြောတတ်တယ်ဆိုရင်ကျွတ်တော့နေပြီးတော့မနေ့ဖြန်လောက်စေနော်အဲဟာလေအကြရဲ့လားဘယ်လိုခေါ်လဲဟောအကြရဲ့ဖြစ်သွားပြီဆိုရင်တော့ကျွတ်တော့ဒီကြည့်ချမှုလေးကိုပြောချင်ကြပါเนาะအဲတပတ်ခါလောက်လို့နောက်တစ်ရက်လောက်နှစ်ရက်လောက်ဆိုလို့ရှင်ကတော့ဘာပြောမလဲလို့ရှင်တော့အဲ့ဒီတီလာကိုပွားဒီကမျိုးကိုဆက်ပြီးပြောချင်ကြပါเนาะသူကလည်းဓာတနာရှိတယ်ဗျပွားဖို့ပွားဒီဓာတနာပေါ့ဗျလူကိုရဲ့အစိတ်ပိုင်းနေရဘယ်လိုဖြစ်တာလို့ဆိုတဲ့အမြင်ပေါ့ဗျာเนาะသူတို့ဒီလူကိုကြီးရလည်းပဲဘယ်မှာမဟုတ်ဘူးဗျဒီလူလည်းပဲကိုကြီးကကိုယ်တိုင်ကလူဖြစ်နေမယ်လို့လည်းပဲကိုဘယ်လိုဖြစ်မှမသိဘူးရနော်ခင်ဗျားတို့ကိုရှုပ်ချတာမဟုတ်ဘူးကျုပ်ကိုလည်းမသိပါဘူးကျုပ်ရဲ့ဦးကဘယ်လိုဖြစ်နေလို့လည်းမသိဘူးကျုပ်ရဲ့အသေးကဘယ်လိုဖြစ်နေလို့လည်းမသိဘူးကျုပ်ရဲ့နှလုံးကဘာလို့လုံးနေလို့လည်းမသိဘူးရနော်ဒီလိုပဲသူ့ဟာသူလုံးနေတာကျုပ်တို့ကလည်းအဲကောင်းနေတယ်ဆိုတော့နေနေတာမှိမ့်နေတာပဲလေဒီလိုပြောရမှာပေါ့ဗျာနော်မကောင်းမှုဆိုရင်တော့ကိုမသိဘူးဆိုရင်တော့ဖြာဖို့ဒီသွားပြပါနော်ဆိုလာတော့ကိုဖြစ်ကိုကိုမသိဘူးရနော်ကိုဖြစ်ကိုကိုမတူဆိုတရားထုတ်တဲ့သူတွေကတော့တိလိုက်တာပါဖြစ်ချင်းမိုးကိုမောညာရရနော်သူတို့ဘာတိလို့ဆိုငါးကိုမရှိဘူးဆိုတော့တိတာနော်ကဲဘယ်လိုလုပ်မတော့ဗျာဒီသူတွေကကောင်းနိုင်မှာမလားဗျာနော်တကယ်ကတော့ကိုဖြစ်ကိုတိရမှာကတော့ခုနအသေးတွေမတိကျင်နေပါနှလုံးတွေလည်းမတိကျင်နေပါအဲဦးတွေဦးသိန်းတွေဦးမတွေလည်းမတိကျင်နေပါနော်ဘယ်ဘာတိရမှာလဲလို့ရှင်တော့ငါဒီလိုမျိုးလို့စိတ်ဆိုးတယ်ဆိုတော့ဘာဖြစ်လို့ဆိုးတာတော့ငါဒီလိုမျိုးလို့ချစ်တယ်ဆိုတော့ဘာဖြစ်လို့ချစ်တာတို့သိကြရဲ့လားမသိကြဘူးသိဘူးနော်တကယ်တော့ချစ်တယ်ဆိုတဲ့စကားတောင်မသိတော့ဘူးဗျာနော်ချစ်ဆိုတဲ့စကားဟာလည်းစကားပဲမဟုတ်လားအဲ့ဒီစကားဘယ်ရထွက်လာတော့တော့ဘုရားတို့သိပါမလားဗျာမသိဘူးနော်တကယ်တော့ချစ်ဆိုတာခရရတာကိုပြောချင်တာဗျာကိုချစ်တဲ့သူကိုကိုခရရတာပဲမဟုတ်လားခရရတယ်ဆိုတာသူ့ကိုတခါတယ်အဲ့ခရရရတယ်ဆိုရှိတယ်မဟုတ်လားဗျာ။ဟောပြီးကြောက်ပြီးတယ်ဟုတ်တယ်မဟုတ်လား။အချိမြောက်ဆရာကိုချိမြောက်တယ်ဟုတ်တယ်မဟုတ်လား။သောရဆရာကိုသောရတယ်ဒါလည်းခရရတာတွေပဲမဟုတ်လား။ခစားတယ်ဆိုတာဟာမျိုးရှိတယ်မဟုတ်လားဗျာ။အဲ့လိုခစားတဲ့ခရရတဲ့လုပ်ငန်းလုပ်တာဖြစ်တာပဲဗျာနော်။
哦，把路路路的，都堵着路的，别那好了，都压不压着，都路的，别那，哎个，切出来那么低污染呢？我底下说切点西那边，切皮的没皮多的呀，别那，好点西那边堵毛路的那边，毛皮的没皮多的呀，别那，哎，不低吧？污染，这家路的呀那边，这都啊，现在垃圾呢，没有皮拉给他撇的呗，不低污染标准的呢，你到标准的。这个路是一般，我过标你的这个路上过不地步，过路你的路也到过不地步了，对嘛？哦，这都过来啊！哦，白大爷的碰他的，啊，带的路那路你都啥了？白不地嘛？喏，这个包拉的哈里到吧呗，这都没地了，那边喏，哎，路皮的对，哈里到皮，不比较地道哦，对，啊，标皮不一样，对，路拉了包喏，这都下来一百个高高的。这啥比较偏给的？细的一点喏。哎，偏给这过来呗。五年过年是来到，老了给的对。哎，那有跑来路线过，五比较来到来对。都是来没地价了，都是标价这边喏。哎，所以呢，今年标出价格咯。第年前不呢，六秒不叫我们标给毛边喏。年前不我们标给，六秒不我们标给。你像六秒五五打他的，不都他骗的不喏？表都看地里不骗喏？表都看地里我打那个哪去？第你像五六秒五啊，那个亚拉的哈里的，这段那个碰边来打哈边喏？哎，边来打里哈，这里边这个人家家里头没事的，都把路往那边，哪着来着？哪头哪面不骗？哪来哪面路出现了？哪来的都呀那边？แต่ที่เนี่ยนี่พี่เราไม่ได้พยายามที่เชื่อมไปอะไรลงงานกูเลิกไปจากบ้านเลิกลูกย่อไปกันเนาะไอ้ลงงานนี่เลิกตาหาเท่าเชี่ยแต่ที่เดียวทำมากูตีดูว่ากูตีได้เช่นละคลีกูมันตีดูกูเชื่อเลี้ยบีราบ่เนาะมันตีดูว่าเลยที่มันตีได้เช่นละคลีกูตีดูยังเชื่อเลี้ยบีรากูขังอยู่ในลูกจากบ้านเลิกลูกย่อมาบ่เนาะจุดนี้มาเชื่อกันเลยว่าเราคลีชีอาสูละแต่สูละเราอย่าได้อย่าได้จุดว่าลูกลูกเนี่ยอะไรเนาะทีมสาวด้วยแต่ขาเรียวเว้ยด้วยยาวเว้ยเท่าเนาะไตบิวเรียกว่าไตบิวมิวมิวเล่าหนี้ชาละน่าลุ่มยาวเอร่าเลยบ่เนาะไอ้ลุ่มยาละสุดาคุณเราคุณเลยอะไรเด็กชิงเลยมาคุณลุ่มมิวลูทีบุระมิวดอกเช่นน่าเลยตัวกูลูกบีจับบ้าลูกลูกเบี้ยวแบบนี้เนาะแกจะลูกสิเจ้าเบี้ยวเลยแต่การเนี่ยชีตัวแบบนี้เนาะแต่เราเนี่ยเว้ยการนี้ก็ชุดดอกแบบเนาะถ้าลีรอไม่รู้ลูกว่าเป้าในจ่าเลยว่าจ่าในจ่าเลยสิต้องเจอเราตาลิขอพี่เราไปมีเขาช่วยจ่าเราสุดยาแกที่พี่เจ้าเนี่ยสั่งเลี้ยบีรอแต่ทำไมเราซื้อไปจริงเนี่ยลูกยังเสียสิแต่ทำไม่ได้เปล่าเลยเนาะทำไมเราซื้อไปจริงเนี่ยลูกเดี๋ยวไปเช่าละครซื้อไปจริงเนี่ยกูร้องยี่สิบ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 เออเดี๋ยวเดี๋ยวเราทำวิทย์ทำวิทย์เราเดี๋ยวมีชีวิตอะไรแล้วทำยังไงวะเนาะถ้าเราจะรู้เนี่ยถ้าเราจะอยากเลยแล้วทำวิทย์เราเป็นชีวิตอะไรเนี่ยถ้าเราจะรู้ถ้าเราจะมัวเลยตัวเลยเชื่อไปแบบอะไรเนี่ยทำวิทย์แล้วทำวิทย์แต่ต้องเอาแต่สิ่งต่างๆไปเลยนะถ้าเรื่องจะเรียนไปก็เชื่อไปแล้วก็น่าเป็นยี่จ้าแบบเนี่ยรู้เปล่าก่อนเนาะถ้าวิลล์เราทุลุ่ยเสียถ้ากูพูดตัวยานเอาเองอย่างนั้นที่พูดตัวอะไรแบบที่แค่กูพูดว่าด้วยยิ่งช้าพูดอย่างด้วยต้องช้าไม่พูดตัวเสียอย่างนั้นไอ้เรื่องนั้นท่านเลยว่าเช่นไปพูดอย่างใส่เป้าเดียดูดีสิลุ่ยเสียเช่นไปชาวบ้านเราทุลุ่ยเอาไว้อย่างนั้นไอ้เจ้าก็เราเล่าไปอย่างนั้นไอ้เราเนี่ยไปจุดYou're right.
Thank you.